ဒီနေ့သာသနာတော်နှစ်2555ခုကောဇာတက္ကီ1383ခုပြာဇိုလာဇန်5ရက်နေ့ည2011ခုစနေ့လပိုင်း29ရက်ကြာသာပတိနေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးကမာရွတ်မြို့နယ်အမှတ်9ရပ်ကွက်သာသနာရခိတဆွမ်းလောင်းသင်ကြီးရဲ့65နှစ်မြောက်ဆွမ်းအောင်ပွဲအထိမ်းအမှတ်ဖြစ်ဆင်ခြင်ကျင်းပတဲ့ဓမ္မပူဇာတရားပွဲတစ်ပွဲမှာပေးသပောင်းတော်ကောင်းတို့ကိုဦးဇင်းတို့ဒီနေ့တတိယညအဖြစ်ဖြင့်မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါတယ်။ပိသပောင်သူတော်ကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူကြည်ညိုခွင့်ရကြတယ်။ဒီတော့ဒီကနေ့ညပိသပောင်သူတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလည်းဆိုလို့ရှိရင်ခုတ္တကနိကေဓမ္မပဒပါဠိတော်နာဂဝတ်မှာလာရှိတဲ့ပါဝေယကဟထဝတ္ထုလို့တန်ဃာယနာတေမထေမြတ်ကြီးများခေါင်းစဉ်ပေးထားတဲ့တရားဂါထာတစ်ပုဒ်ရှိပါတယ်။အဲ့ဒီတရားဂါထာလေးကိုဒီကနေ့ညမြတ်ဖရာဤစကားသုံးခွန်လို့တရားခေါင်းစဉ်ဗမာလူပေးပြီးတော့ပေးတပ်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညတနာကြီး15မိနစ်ခန့်မြတ်အချိန်ယူပြီးတော့ဟောပြောသွားဖို့ဦးဇင်းတို့စိတ်ကူးထည့်ထားပါတယ်။တရားကောင်းစဉ်ကမြတ်ဖရာဤစကားသုံးခွန်တဲ့အတန်ချက်ဆက်ကနည်းနည်းလေးပုံတုံတုံဖြစ်နေနော်ဒါနဲ့ကြည်ကြည်လေးလှုပ်ကြည့်ပါအောင်။မြတ်စွာဘုရားရဲ့တရားတော်တွေကိုမိမိတို့ရဲ့ဘဝမှာချမ်းသာဒုက္ခကိုပေးစွမ်းနိုင်တဲ့တခုတည်းသောအရာလို့မျက်နှိုးပြီးတော့တံပေါ်ထားတဲ့စိတ်နဲ့ပိသပောင်သူတော်ကောင်းတို့နာယူကြည်ညိုကြရအောင်မြတ်ဖရာဤစကားသုံးခွန်တဲ့တရားမဟောသေးခင်မှာမြတ်စွာဘုရားကိုရှ िख ိုးပူဇော်ကတော်ကြအောင်စုဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကုံတိစေယတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုသေးမြတ်တို့ရှိခိုးပူဇော်ကြအုံးစုအာလုံးလက်အုပ်ကလေးတွေကြည်ထားကြကရုဏာတိတလဟရယံပညာပိဇောတာဝိဟတမောဟဓမ္မံသနရမရလောကကရုံဝဏီသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာရောဖြင့်ဤမြသောစိတ်နှလုံးလဲရှိတော်မူအဘိထသောပညာပိဇောတာဝိဟတမောဟဓမ္မံရဟတမတိဟုသောအယောင်အလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသနရမရလောကကရုံလူနဲ့မြမတတဝအနန္တတို့ဤကြောက်ထီးတန်းတို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဘိထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယာနေပိတတလိဆံလာယရှိငါတန်သောဂတိတို့မာလီထူသဖြင့်ကင်းလွတ်တော်မူဘိထသောသူကတံသတ္တဝါရူဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာဘုရားမူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်ထားဗရမားကဲ့သို့ပြတ်သားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမတ်မှမူယုံနံနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏိဝဏမှာကာယဝစီမနောခြေ၍သုံးလီဒွါရပနာမဖြင့်ဒုက္ခယုချိုလက်စုံမူကရှ िख ိုးဥညွတ်ပါ၏မြတ်စွာဘုရားမြတ်ဘုရားဤစကားသုံးခွန်းနဲ့စတင်ပြီးတော့နာယူကြည်ညိုကြရအောင်
Abhamadaradahodadasidamanurakata Doga udaradadhanam bingitanovakonsaro Abhamadaradam Mamimaleojinaibyomuijagunihodabshikonlo Dasidamimiyaseko Anurakata asensamzikonlo Bengi nyong miang naitan no niyu nido kongzaro sim yang yidi Adana mimi kogo Doga bagadi shonyo numa Udaradi iwan to saong li bidagedo Dome den chenaru di li Adana mimi kogo Doga kilida di ulo nyong miang ma Udarada to saong ke den ya gong lo ဒီကထာလေးမှာမြတ်စွာဘုရားဖြစ်စီလူတဲ့သန္တာ၃ချက်ကိုစကား၃ခုဖြစ်မိကြတော်မူခဲ့တယ်နံပါတ်၁အပမဒရတဟောတာမမိမလျော့ခြင်းမှာပျော်မွေ့နိုင်အောင်ကြိုးစားရမယ်တဲ့နံပါတ်၂မမိမလျော့ခြင်းမှာပျော်မွေ့နိုင်အောင်ကြိုးစားရနံပါတ်၄ ပါစေတံမိမိရဲ့စိတ်ကိုအနုရခတအစဉ်ဆောင်ရှောက်အစဉ်ဆောင်ရှောက်ကုန်ရ၏မိမိရဲ့စိတ်ကိုအစဉ်အမြဲဆောင်ရှောက်ရမယ်တဲ့နံပါတ်၄နံပါတ်၃ကြတော့ပဂတိရွှွညွန်နေတဲ့မှာနစ်နေတဲ့ဆင်းမြောင်ကြီးဟာသူ့ကိုယ်သူအဲ့ဒီရွှွညွန်နေတဲ့ကနေလွတ်မြောက်အောင်ယုံကံထွက်တယ်လို့မျိုးဒကာဓမ္မတို့ဥရှင်တို့တူတူလည်းပဲ ကိလေသာတည်းဟူသောရွှွညွန်နေတဲ့ကနေမိမိတို့ရဲ့စိတ်ကိုဆွဲနှုတ်ကယ်တင်နိုင်ရမယ်လို့မြတ်စွာဘုရားကစကားဘယ်နှခွန်းမှားထားတယ်လဲ၃ခွန်းမှားထားတယ်နံပါတ်၁မမေးမလျော့ခြင်းမှာပျော်မွေ့ရမယ်နံပါတ်၂မိမိရဲ့စိတ်ကိုအစဉ်အမြဲဆောင်ရှောက်ရမယ်နံပါတ်၃ကိလေသာတည်းဟူသောရွှွညွန်နေတဲ့ကနေယုံထွက်နိုင်အောင် ကြိုးစားရမယ်လို့စကားဘယ်နှခွန်းလဲ၃ခွန်းအဲ့ဒီစကား၃ခွန်းကိုဦးဇင်းတို့ဒီကနေ့ညတနာရီ15မိနစ်ခန့်မြောက်အချိန်ယူပြီးတော့ပြောပါမယ်မပြောသေးခင်မှာဒီကထာလေးဒီစကား၃ခွန်းကိုမြတ်စွာဘုရားဘာကိုအကြောင်းပြုပြီးတော့မိန့်ကြားတော်မူခဲ့တာလဲဆိုတာလေးကိုဏိဒံအနေနဲ့အရင်ပြောရမယ်ဘုရားရှင်ကိုတော်မြတ်ကြီးဇေတဝန်ကျောင်းတိုက်တော်မှာသတင်းသုံးတော်မူစဉ်ခါကာလ တာဝတိမြို့ကိုအစိုးရတာကဘယင်ကောသလဆိုတာပေးတပ်ပေါင်းသူတော်ကောင်းတို့အားလုံးသိကြပြီသားအဲ့ဒီကောသလရှင်ဘယင်ကြီးရဲ့စစ်ပွဲတွေမှာဆင်နွှဲတဲ့အခါအသုံးပြုတဲ့ပါဝေယကလို့အမည်ရတဲ့စစ်စင်ကြီးတကောင်ရှိတယ်အဲ့ဒီစစ်စင်ကြီးကစစ်ပွဲပေါင်းများစွာကိုဆင်နွှဲပြီးတော့အောင်ပွဲပေါင်းများစွာကိုဘယင်ကြီးအတွက်သူယူပေးခဲ့တယ်ဒီလိုနဲ့အနှစ်နှစ်လာလာကာလတွေကြာလာတော့ ဆင်ကြီးလဲအိုမင်းလာတယ်စစ်ပွဲတွေမှာသူမဆင်နှွှဲနိုင်တော့ဘူးအဲ့ဒီတော့ဘယင်မင်းမြတ်ကသူ့ကိုဘေးမဲ့ပေးထားတယ်သွားခြင်းရသွားစားခြင်းရစားဘာမှလည်းမခိုင်းတော့အဲ့ဒါလို့ဘေးမဲ့ပေးထားတဲ့ပါဝေယကလို့အမည်ရတဲ့ဆင်ကြီးတနေ့တော့တာဝတိမြို့ရဲ့အရှိဘက်မှာရှိတဲ့ရေကန်ကြီးတကန်တဲကိုသူဆင်းပြီးတော့ကြာဆွဲကြာရင်းတွေကိုသူတူးပြီးတော့စားလာအဲ့ဒါလို့စားရင်းနဲ့ ရွှွညွန်နေတဲ့မှာနစ်တာခြေလေးကြောင်းလုံးနစ်ပြီးတော့သူပြန်ပြီးတော့ရုံမထွက်နိုင်ဘူးအဲ့ဒီမှာရွှွန်နေကဘိုက်ထီအောင်နစ်ပြီးတော့သူဒီလိုပဲနေတာအဲ့ဒါကိုဘင်းရဲ့နားကိုပေါက်ချားတော့ဘင်းကြီးကဆင်ဦးကြီးကိုအမိန်ပေးတယ်အဲ့ဒီရွှွညွန်နေတဲ့မှာနစ်နေတဲ့ဆင်မြောင်ကြီးကိုမင်းရဲ့အစွမ်းနဲ့ ကိုယ်မော်ကိုရောက်အောင်ထုတ်ဆောင်ကဲတင်ကြီးလို့အဲ့ဒါလို့အမိန်ပေးတော့ဆင်ဦးကြီးကအဲ့ဒီဆင်ကြီးကိုရွှွညွန်နေတဲ့ကနေယုံထွက်နိုင်ဖို့ဘယ်လိုလုပ်မလဲလို့အကြံဉာဏ်ထုတ်တော့ဆင်ဦးကြီးကညံရှိတယ်ဗျဘာလုပ်လဲဆိုတော့စစ်သားတွေအများကြီးခေါ်တယ်စစ်စီကြီးတွေကိုတီးတယ်စစ်မောင်းကြီးတွေကိုတူတူထုတယ်အဲ့ဒါလို့စစ်ပွဲအတုတစ်ခုကိုသူကရုတ်ချီးဖန်ဆင်းတယ် အဲ့ဒါလို့စစ်တိုက်တဲ့အတန်တွေစစ်စီတွေစစ်မောင်းတွေရဲ့အတန်တွေကိုကြားတော့
တချို့နှုန်းကစစ်ပွဲကိုဆင်နွှဲလာတဲ့ဆင်ကြီးဆိုတော့စစ်သေးစစ်စိတ်တွေတဲကြွလာပြီးတော့သူ့ရဲ့စိတ်ဓာတ်တွေကယုံကံထွက်ဖို့ဆိုပြီးတော့ခွန်အားတွေအဖြစ်ပြောင်းလဲသွားတာဆိုတော့တော့ကယုံမထွက်နိုင်တဲ့ဆင်ကြီးဟာယုံကံထွက်မယ်ဆိုတဲ့စိတ်ဓာတ်တွေပါဖြစ်လာလဲပြင်းထန်လာတာစိတ်ဓာတ်တွေမာကြောလာတာအဲ့ဒီမှာအဲ့ဒီစိတ်ဓာတ်မာကြောမှုကိုအကြောင်းပြုပြီးတော့မခံရင်စိတ်တွေ
ောက်သွားတာဘယ်သူမှမတင်လိုက်ရဘူးသူကသူပဲယုံပြီးတော့ထွက်သွားတာပိဋကရဲ့စိတ်ဓာတ်ဆိုတာအရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒါလို့စိတ်ဓာတ်ကိုအကြောင်းပြုပြီးတော့ပဂတိရွှွညွနေတဲ့ကနေယုံကံထွက်နေတဲ့ဒီရှင်ကြီးကိုကံမောင်ရိုးဘော်ကနေလူတွေအများကြီးဝိုင်းကြည့်နေတာအဲ့ဒီအများကြီးဝိုင်းကြည့်နေတဲ့လူတွေထဲမှာယဟန်တော်တွေပါတယ်အဲ့ဒီယဟန်တော်ရှင်မြတ်တွေကလည်းအံ့ဩတယ်ကြည်စံရွှွညွနေတဲ့မှာလေးငရဲ့နစ်နေတဲ့ဒီရှင်ကြီးစိတ်ဓာတ်တွေခိုင်မာလာအောင်သူ့ကိုတွန်းအားပေးလိုက်တာနဲ့ကံမောင်မောကိုသူယုံထွက်သွားနိုင်တယ်စိတ်ဓာတ်ဟာအံ့ဩစရာကောင်းတယ်လို့အဲ့ဒါလို့ယဟန်တော်တွေကအံ့ဩပြီးတော့ကျောင်းတော်ကိုပြန်ကြွကျောင်းတော်ကိုရောက်ပြီဆိုတော့မြတ်စွာဘုရားကိုအဲ့ဒီအကြောင်းကိုလျှောက်တယ်မြတ်စွာဘုရားတဲ့ယုံမထွက်နိုင်တဲ့ရှင်ကြီးဟာစိတ်ဓာတ်တွေမာကျောလာတာနဲ့ယုံထွက်သွားနိုင်တယ်ဘုရားအဲ့ဒါလို့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကစိတ်သားတို့တဲ့အဲ့ဒီပဂတိရှင်ကြီးဟာပဂတိရွှွညွနေတဲ့ကနေသူ့ကိုယ်သူယုံထွက်နိုင်အောင်ကြိုးစားတယ်လို့သင်္ချေသားတို့လည်းပဲလောဘဒေါသမောဟတိဟုသောကိလေသာရွှွညွနေတဲ့မှာနစ်မြုပ်နေတဲ့သင်္ချေသားတို့ရဲ့စိတ်ကိုအဲ့ဒီအလိုဆန္ဒတွေမုန်းတီးမှုတွေမကျေနပ်မှုတွေတိဟုသောကိလေသာရွှွညွနေတဲ့ကနေလွတ်မြောက်အောင်ကြိုးစားကြရမယ်သင်္ချေသားတို့ရဲ့စိတ်ကိုလည်းပဲကိလေသာရွှွညွနေတဲ့ကနေဆွဲထုတ်ပြီးတော့ကဲတင်နိုင်ရမယ်လို့မြတ်စွာဘုရားကစကားနောက်မှာတရားပါအောင်ပြောလာပိဋကရဲ့ဘာနောက်ကိုဘာပါအောင်ပြောလဲစကားနောက်ကိုတရားပါအောင်ပြောလာရှင်တကောင်ရွှွညွနေကနေယုံထွက်နိုင်တဲ့ကိစ္စဟာထူးဆန်းတဲ့ကိစ္စဟုတ်ရဲ့လားမဟုတ်ပါဘူးရှင်တကောင်ရွှွညွနေကနေယုံထွက်နိုင်တဲ့ကိစ္စအထူးဆန်းတဲ့ကိစ္စမဟုတ်အဲ့ဒီထူးဆန်းတဲ့ကိစ္စမဟုတ်တာကိုပဲမြတ်စွာဘုရားကဒေသနာတော်ရာမှာအင်မတန်ကျွမ်းကျင်လိမ္မာတာဆိုတော့လေးနဲ့တဲ့တရားစကားဖြစ်အောင်မြတ်စွာဘုရားကပြောနိုင်တာဟုတ်ရဲ့လားပဂတိရှင်ကြီးဟာပဂတိရွှွညွနေတဲ့ကနေယုံထွက်တဲ့လူမျိုးတရားဓမ္မအပေါင်းသူတော်ကောင်းတို့ဟာလည်းပဲမိမိတို့ရဲ့စိတ်လောဘဒေါသမောဟတွေထဲမှာကိလေသာတည်းဟူသောညွန်နေတဲ့မှာနစ်နေတာမရှိဘူးလားရှိတယ်အဲ့ဒီလောဘဒေါသမောဟတည်းဟူသောရွှွညွန်နေတဲ့မှာနစ်နေတဲ့ဒီစိတ်ကိုတန်ရှင်းစင်ကြယ်ခြင်းတည်းဟူသောကြီးကုန်းထက်ကိုရောက်အောင်ဆဲထုတ်ဖို့မလိုဘူးလားလိုတယ်ဒါအင်မတန်လေးနဲ့တဲ့တရားစကားဖြစ်သွားတာနော်အေးအဲ့ဒါလို့မြတ်စွာဘုရားကစကားဏိဒံကလေးတန်းပြီးတော့စောစောတုန်းကဦးဇင်းတို့ပေးသက်ပေါင်းတော်ကောင်းတို့ကိုရွတ်ပြခဲ့တဲ့တရားဂါထာလေးအဲ့ဒီမှာဟောတာအပမာဒရတဟောဒသစေတမနုရကထအပမာဒရတဟောဒသစေတမနုရကထဒုက္ခဥဒရထတနာပင်ကေသံနောဝကုံစရောအပမာဒရတမမိမလျောခြင်းမှပျော်မွေ့နိုင်ကြကုန်သည်ဟောဒဖြစ်ကုန်လောသစေတမိမိရဲ့စိတ်ကိုအနုရကထအစဉ်ဆောင်လျှောက်ကုန်လောပင်ကင်းညွန်မြောင်း၌တန်တော်နေ၍နေသောကုံစရောဆင်းမြောင်းကြီးသည်အတ္တနာမိမိကိုယ်ကိုဒုက္ခပဂတိရွှွညွန်တို့မှဥဒရတိဤဝထုတ်ဆောင်ကဲ့တင်လီပိတကဲ့သို့ဒုံမီသင်တို့သည်လီအတ္တနာမိမိကိုယ်ကိုဒုက္ခကိလေသာတည်းဟုသောညွန်မြောင်းမှဥဒရထထုတ်ဆောင်ကဲ့တင်ကြကုန်လောလို့ဒီတရားဂါထာလေးကိုစကားသုံးခုဖြင့်ပုံဖော်ထားတယ်လို့ဘေးသာပေါင်းသူတော်ကောင်းတို့နားလည်ပြီးတော့ဒီစကားသုံးခုကိုပဲတရားမာတိကအနေထားပြီးတော့ဦးဇင်းတို့ကြံတဲ့တနာရီအချိန်တွင်လေးမှာထိုက်တဲ့လို့အကျယ်ချက်ပြီးတော့နာယူကြည့်ညိုကြည့်ရအောင်နော်နံပါတ်1
မမေ့မလျော့ခြင်းမှာပျော်မွေ့နိုင်အောင်ကြိုးစားကြရမည်အပမာဒတရားနဲ့ပျော်နိုင်အောင်ကြိုးစားကြရမည်အပမာဒပိဋကပေါင်းသူတော်ကောင်းတို့ရဲ့နားထဲမှာယူနေအောင်ကြားဘူးနေတဲ့စကားတခွန်းဗါတဲ့တို့အပမာဒမမေ့မလျော့မပေါ်မစားနေထိုင်တဲ့သဘောတနည်းအားဖြင့်တတိတရားနဲ့နေထိုင်တဲ့သဘောဘာကိုတတိရတာလဲဘာကိုမမေ့တာလဲဆိုတော့ဦးဇင်းတို့အပမာဒရဲ့အဓိပ္ပာယ်တွေများစွာရှိတဲ့အ ਨੇ ကဒီကနေ့ညတော့ဦးဇင်းတို့နှစ်မျိုးလောက်ပြောကြည့်ရအပမာဒရဲ့အဓိပ္ပာယ်ဘယ်နှမျိုးပြောမလဲနှစ်မျိုးပြောမယ်နံပါတ်1ကုသိုလ်ကောင်းမှုတွေကိုမမေ့တာကိုအပမာဒလို့ခေါ်တယ်ဘာကိုမမေ့တာကိုအပမာဒခေါ်မယ်ကုသိုလ်ကောင်းမှုတွေကိုမမေ့တာကိုအပမာဒဒါနကောင်းမှုကိုမမေ့ဘူးသီလကောင်းမှုကိုမမေ့ဘူးဘာဝနာကောင်းမှုကိုမမေ့ဘူးဆိုရင်အဲ့ဒါပါလေအပမာဒဒီနေရာမှာသူတော်ကောင်းကြီးတွေပြောခဲ့တဲ့စကားတခွန်းကိုဦးဇင်းတို့အမှတ်ရတယ်လူဆိုတာကုသိုလ်ကောင်းမှုကြောင့်လူရည်လို့ဖြစ်လာတာတဲ့လူဆိုတာဘာကြောင့်လူဖြစ်လာတယ်ကုသိုလ်ကောင်းမှုကြောင့်လူရည်လို့ဖြစ်လာတာအမေဖေဒီဟူသောအကြောင်းတရားဆိုတာကပဓာနသိမ့်မကြတဲ့အကြောင်းတရားပေါ့နော်တကယ်အဓိကအကျဆုံးသောပဓာနအကြောင်းတရားသည်ကုသိုလ်ကံပဲဟုတ်လားအဲ့ဒီကုသိုလ်ကောင်းမှုကြောင့်လူဖြစ်လာတဲ့တတ္တဝါသည်မိမိရဲ့ကျေးဇူးရှင်ဖြစ်တဲ့ကုသိုလ်ကောင်းမှုကိုမမေ့သင့်ဘူးတဲ့ကုသိုလ်ကိုမိမိကမေ့မယ်ဆိုလို့ရှိရင်ကုသိုလ်ကမိမိကိုမေ့တဲ့အတွက်ကြောင့်တနေ့မှဘေးတွေ့တတ်တယ်တဲ့ဒီစကားလေးကိုမှတ်ရမယ်နော်ဒကာကြီးများကုသိုလ်ကြောင့်လူဖြစ်လာသောမိမိတို့သည်မိမိရဲ့ကျေးဇူးရှင်ကုသိုလ်ကိုမမေ့သင့်ကုသိုလ်ကိုကိုကမေ့ရင်ကိုကိုကုသိုလ်ကပြန်ပြီးတော့မေ့လိမ့်မယ်ကုသိုလ်ကမေ့ပြီဆိုတဲ့တနေ့မှာဘာတွေ့တတ်တယ်ဘေးတွေ့တတ်တယ်ဒါကြောင့်ကုသိုလ်ကောင်းမှုကိုပါလဲမမေ့ရဘူးကုသိုလ်ကောင်းမှုဟာငါဘဝရဲ့ကျေးဇူးရှင်ငါလူချင်းတဲ့ချမ်းသာဒုက္ခတွေကိုဒီကုသိုလ်ကောင်းမှုဒီဟူသောအကြောင်းတရားကသာလဲဖန်တီးပေးနိုင်တယ်လို့အမှန်အကန်နားလည်ပြီးတော့မိမိဘဝရဲ့ချမ်းသာဒုက္ခမှန်သမျှကိုဖန်တီးပေးနိုင်တယ်ဒီကုသိုလ်ကောင်းမှုကိုမေ့သင့်ပါသလားမမေ့သင့်ဘူးဒါကြောင့်အင်မတန်အရေးကြီးပါတယ်ကုသိုလ်ကောင်းမှုကိုမမေ့ရပါဘူးလူဖြစ်တုံးလေးမှာဒါနကိုပြုခွင့်ရတယ်သီလကိုစောင့်တည်ခွင့်ရတယ်ဘာဝနာကိုပွားများခွင့်ရတယ်တနည်းဖြင့်တော့နတ်ပြည်မျိုးစေ့ကိုရှာမိခွင့်ရတယ်မြမပြည်မျိုးစေ့ကိုရှာမိခွင့်ရတယ်။နိဗ္ဗာန်မျိုးစေ့ကိုရှာမိခွင့်ရတယ်။ရှာမိခွင့်ရလို့ရှာမိခွင့်သားနေတဲ့အခါကလေးမှာဒီအခွင့်အရေးကိုထိတိမိမိအသုံးချဖို့မလိုဘူးလား။လိုတယ်။ဒါကြောင့်အဲ့ဒါလို့စဉ်းစားပြီးတော့လည်းပဲကုသိုလ်ကောင်းမှုကိုမေ့သင့်ပါသလား။မမေ့သင့်ဘူး။သာသနာတော်မြတ်ကြီးတစ်ခုလုံးမှာရှိတဲ့အဆုံးအမအားလုံးတို့ကိုအကျုံးဝင်စေတဲ့အပမာဒဟုတ်ရလားတကယ်ဒီမိုင်များအေးဒါကြောင့်နံပါတ်1ကုသိုလ်ကိုမမေ့ရအောင်အဲ့ဒါအပမာဒနောက်နံပါတ်2တဘာဝတရားကိုမမေ့ရဘူးတဲ့ပိဋကရေဘာကိုမမေ့ရဘူးတဘာဝတရားကိုမမေ့ရဘူးတဘာဝတရားဆိုတာဘာလဲဆိုတော့ဘဇူမတားမရစီမရဖြည့်ရိုးဖြစ်စဉ်ထုံတန်းစင်လာဓမ္မတာသဘောတဘာဝဆိုတာအဲ့လိုအဓိပ္ပာယ်မရှိဘူးလားအေးဘဇူမဖြစ်နေတာကြီးကိုတားလို့မရဘူးနော်အဲ့ဒါဘာလဲဆိုတော့တရားဓမ္မတို့ဥစဉ်တို့ရဲ့ခန္ဓာကိုယ်ကြီးတဖြည်းဖြည်းနဲ့အိုမင်းယိုယွင်းလာတယ်သုံးမများတော့ဆက်ပစ္စည်းများလို့ချောင်းလာတယ်ချွယွင်းလာတယ်ဟုတ်လားအဲ့ဒါလို့နဲ့ခန္ဓာကိုယ်ကြီးဟာတဖြည်းဖြည်းနဲ့နာကျင်ကြိုက်ခဲလာတယ်ချွယွင်းချက်တွေဘာဖြစ်လာလဲများလာတယ်ချွယွင်းမှများလာတဲ့အခါကျတော့ဘုံဘုံလဲပြီးတော့နောက်ဆုံးလုံးဝမလှုပ်နိုင်တဲ့အခြေအနေကိုရောက်မသွားပြီဘူးလားရောက်သွားမယ်အဲ့ဒါသဘာဝတရားတွေပဲမဟုတ်လားအဲ့ဒါဘယ်သူတားနိုင်တယ်လဲဘယ်သူမှမတားနိုင်ဘူးအဲ့ဒါလို့ဘယ်သူမှမတားနိုင်တဲ့ဖြစ်ရုပ်ဖြစ်စဉ်ဒီသဘာဝတရားကြီးအိုမင်းဆွေးမြေ့ခြင်းနာကျင်ကြိုက်ခဲခြင်းနောက်ဆုံးဘုံဘုံလဲပြီးတော့သေဆုံးရခြင်းဒီသဘောသဘာဝတရားတွေကိုမမေ့ခြင်းဒီလည်းပဲအပမာဒဟုတ်ရလားအေးဒါလည်းပဲအင်မတန်အရေးကြီးတာပဲဘာလို့လဲဆိုတော့ဒီသဘာဝတရားတွေကိုမမေ့လို့ရှိရင်
တခါမှမောင်းသူတော်ကောင်းတို့သည်ကုသိုလ်တရားတွေကိုမမေ့ရဲတော့ဘူး။အော်ငါအိုရအောင်မယ်။နာရအောင်မယ်။သိရအောင်မယ်လို့လေးလေးနက်နက်သဘောပေါက်နေတဲ့ပုဂ္ဂိုလ်သည်ကုသိုလ်ကောင်းမှုကိုမေ့မှာမလား။မမေ့ဘူး။မအိုခင်မနာခင်မသိခင်မှာကုသိုလ်ကောင်းမှုတွေငါရဲ့အာဟုအာသာရအရှိအမှန်တွေကိုငါရှာမိမှသိမယ်ဆိုတဲ့စိတ်ကူးတွေဟာအလိုအလျောက်ပေါ်မလာပေဘူးလား။ပေါ်လာတယ်။ဒါကြောင့်ဒီအိုချင်းနာချင်းသိချင်းဆိုတဲ့တရားတွေကိုမြတ်စွာဘုရားကကုသိုလ်ကောင်းမှုတွေကိုဖြစ်ပေါ်လာအောင်နှိုးဆွပေးနိုင်တဲ့အတွက်ကြောင့်နတ်ပြည်ကိုရောက်ကြောင်းတနည်းအားဖြင့်နတ်ပြည်ကိုရောက်ကြောင်းကုသိုလ်ကောင်းမှုတွေကိုပြုလုပ်ခြင်းစိတ်တွေပေါ့အောင်အများကြီးနှိုးဆွပေးတဲ့အတွက်ကြောင့်ဒေဝဒုဒ္ဒနတ်တမန်တရားလို့တောင်မြတ်စွာဘုရားကဟောတာဟုတ်လားဒါကြောင့်တရားဓမ္မတို့အရှင်တို့ရဲ့ဝင်းကျင်မှာအင်မတန်ကောင်းတဲ့တရားတွေရှိနေတာဗျအတန်ထွက်ပြီးတော့ဟောနေတာမဟုတ်ဘူးเนาะအတန်ထွက်ပြီးတော့ဟောနေတာမဟုတ်ဘူးအေးအိုးပြနေတာတွေမရှိဘူးလားနားပြနေတာတွေမရှိဘူးလားပေပြနေတာတွေမရှိဘူးလားအေးမင်းတို့လည်းပဲဒီနေ့ငါတို့တေရအောင်မှမတေခင်မှာကုသိုလ်ကောင်းမှုတွေပြုထားကြလို့အကောင်းဆုံးတရားကိုဟောပြနေတာပဝန်းကျင်ကြီးကညံနာရှိရင်ကြားနိုင်တယ်เนาะဒကာကြီးများအေးသေးလာလို့ရှိရင်ကိုယ့်ရဲ့နောက်ကိုဘာမှပါမှာမဟုတ်ဘူးကိုပြုထားတဲ့ကောင်းမှုမကောင်းမှုကံနေတာလည်းကိုယ့်နောက်ကိုပါမေးဒါကြောင့်မသေးသေးခင်မှာမိမိရရကိုယ့်အတွက်အာဟုအာဟာရကုသိုလ်ကောင်းမှုတွေပြုထားကြလို့လူသေးတွေကကိုယ့်ကိုတရားမဟောဘူးလားဟောတယ်နာကျင်ကြိုက်ခဲလာလို့ရှိရင်မိမိရဲ့လောကဓာတ်ကိုခန္ဓာရည်ရှိအောင်ကြိုးစားထားတဲ့တရားနဲ့ရှင်တဲ့စိတ်ဓာတ်တည်တာလည်းကိုယ့်အတွက်အာဟုရလို့နာကျင်ခြင်းကိုခံစားနေရတဲ့လူနာတွေကရောအကောင်းဆုံးတရားတွေကိုမဟောဘူးလားဒါပေမဲ့အဲ့ဒီတရားသံတွေကိုလူတွေဟာကြားခဲ့တယ်လို့ထင်တယ်နော်တရားကြီးများအေးဒါကြောင့်တဘာဝတရားတွေကိုမမေ့ဘဲနဲ့ကုသိုလ်ကောင်းမှုတွေကိုမမေ့ဘူးမလိုဘူးလားလိုပါတယ်ဒါကြောင့်ကုသိုလ်ကောင်းမှုတွေကိုမမေ့ခြင်းဒီပြင်လဲအဲ့ဒါပါလေအပမာဒအဲ့ဒီအပမာဒတရားမှာပျော်မွေ့နိုင်အောင်မလုပ်ကြရမယ်ကြိုးစားကြရမယ်အပမာဒတရားမှာမဖြစ်နိုင်အောင်ကြိုးစားကြရမယ်ပျော်မွေ့နိုင်အောင်ကြိုးစားကြရမယ်အဲ့ဒီအပမာဒတရားကိုပျော်မွေ့နိုင်ဖို့ဆိုတဲ့နေရာမှာပေးသက်ပေါင်းသူတော်ကောင်းတို့ကိုတွန်းအားဖြစ်စေဖို့ဦးဇင်းတို့ဂါထာလေးတစ်ပုဒ်ရွတ်ပြခြင်းနဲ့ပညာရှင်တွေကတော့ဒီဂါထာလေးကိုကဘာကြီးကိုအလင်းတက်ရစေတဲ့ဂါထာလို့အမွန်းတင်တယ်။မြန်မာနိုင်ငံကိုအလင်းတက်တည်ရစေတဲ့ဂါထာလို့အမွန်းတင်တယ်။ဘာဖြစ်လို့လဲဆိုတော့ဦးဇင်းတို့တိရိဓမ္မသောကမင်းကြီးကိုသာသနာပြုမင်းတပံဖြစ်အောင်စွန့်ဆောင်ပေးနိုင်ခဲ့တဲ့ဂါထာလေးဖြစ်နေတာဒီဂါထာလေးကမြတ်စွာဘုရားဟောခဲ့တာပါဏိရောဓသာမဏေကစန္ဒာသောကဆိုတဲ့မင်းတပံကနေပြီးတော့တိရိဓမ္မသောကဆိုတဲ့မင်းတပံဖြစ်အောင်ပြောင်းလဲပေးခဲ့တာဒီဂါထာလေးကဟုတ်ရလားဦးဇင်းတို့အနောထာမင်းကြီးကိုလည်းပဲအယူမားတွေကိုယူနေရကနေပြီးတော့ထေရဝါဒအဆုံးအမအစ်အမှန်တွေကိုမြန်မာနိုင်ငံကြီးကိုထွန်းလင်းသွားအောင်ဆွမ်းဆောင်ဖို့အတွက်အကောင်းဆုံးတွန်းအားပေးခဲ့တာရှင်အရဟံဟောခဲ့တာဒီဂါထာလေးဟုတ်ရလားအဖို့တန်တယ်နော်ဒါလေးသိပြီးတော့လည်းပဲဟိုကျေပြန့်တဲ့အသေးပဲရှိပါတယ်အဲ့ဒါလေးကိုနည်းနည်းတော့နားထောင်ကြည့်မယ်အပမတော်အမတံဗဒံပမတော်မေဇုနောဗဒံအပမဌာနမိယံတိရေပမတ္ထာယထာမတာအပမတော်မမိမလျော်သောတတိတရားဖြင့်နေထိုင်ကြခြင်းသည်ဝါအပမတဆိုတဲ့တရားသည်အမတံပဒံနိဗ္ဗာန်ရောက်ခြင်း၏အကြောင်းတည်းနိဗ္ဗာန်ရခြင်းရဲ့မသိခြင်းရဲ့အကြောင်းတရားဆိုတာဘာလဲဆိုရင်အပမတဆိုတဲ့တတိတရားပဲတဲ့နော်ပမတော်မေဇုနောပဒံပမတော်မိလျော်ပေါ်ဆန်းစွာနေထိုင်ကြတဲ့ပုဂ္ဂိုလ်အပေါင်းတို့သည်ဝါပမာဒဆိုတဲ့တတိကင်းလွတ်နေတဲ့သဘောတရားသည်မေဇုနောဘဒံသိခြင်းဤအကြောင်းမာပေတည်းတဲ့မိမိရော့ရော့ပေါ့ပေါ့ဆဆနေတယ်ဆိုတာကတော့သိခြင်းရဲ့အကြောင်းတဲ့မမိမလျော့မပေါ့မဆနေတာကတော့နိဗ္ဗာန်မသိခြင်းရဲ့အကြောင်းတဲ့မကွာခြားဘူးလားကွာခြားတယ်ဆန့်ကျင်ပဲကြည့်နော်တခါယူမိုက်များမိနေတဲ့ပုံကူတွေဟာဘဝပေါင်းများစွာကိုအဖာမအထက်ထက်ရအောင်လှုပ်ရရောက်တယ်
Dajang bawa bong mian suat tapi do jame. Sharing sharing do bawa di dijin dijin na nale sungta yare atwe jam. Mimi yo yo ni jare buguri ha. Gugu gu ti on lu ni da. Gugu gu wapsi on lu ni da. Ti on lu ni da. Mimi meleo mabo masa ni jare buguri jaro. Mati yam shide ni bangu ya on chuza ni da atwe jam. Mati jin ya jam de yare gu chuza ni da. Ho ya la. อีเมนี่โลชิงกิริตาฤทธิ์ဖြစ်ပြီးတော့အဲ့ဒီกิริตาฤทธิ์ကဘဝฤทธิ์ကိုထက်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 ပြီးတော့ရအောင်မဖန်တီးပြီဘူးလားရှားတိုင်းရတိုင်းတော့ဘဝฤทธิ์ဟာမတည်ရပြီဘူးလားတည်ရမယ်ဒါကြောင့်မေနေခြင်းဒီအဖန်ပန်တည်ခြင်းရဲ့အကြောင်းမမေ့ခြင်းကတော့မတည်ခြင်းနိဗ္ဗာန်ရဲ့အကြောင်းအဲ့ဒါတဲ့ပို့ပြီးတော့တတိထားစရာကောင်းတဲ့အဓိပ္ပာယ်လေးကနောက်နှစ်ပါးထားကပြောထားတယ်သူကဘာပြောလဲဆ
อัปปมัฏฐามะมิมะลยอนิจาโตปุคคโลติณมียันติมะติไนญะลีโกมะมิเดปุคคโลติหามะติไนมุยีจินปุคคโลติปะมัฏฐามิลยอยินิจาโกอิติโทมิลยอยินิจาเดปุคคโลอะปองโตติยะถามะตาติโตตุรุเนตุจะโกอิมิณีเดลูริกะโตลูธีรีเนตุเดภาษินตัมมุบาตุตะมุมามะชิ ဟုတ်ရလားအေဒီအဓိပ္ပာယ်လေးကတမျိုးမိတဲ့လူဟာလူသေးနေတူတယ်မမိတဲ့လူဟာမသေးနိုင်ဘူးလို့ဒီအဓိပ္ပာယ်ပြောတာအဲ့ဒါထက်ပိုပြီးတော့ဥစဉ်တို့ကြိုက်တဲ့အဓိပ္ပာယ်ကလေးဒီပါဠိလေးကပဲထပ်ပြီးတော့ဖော်ညွှန်းပြနေပြန်တယ်နည်းနည်းလေးစူးစူးဆိုက်ဆိုက်နားထောင်ကြည့်ရေကျင်ပုဂ္ဂိုလ်တို့ဒီပမတ္ထမေလျောယွေနေကြကုန်၏တေထုမေလျောယွေနေကြကုန်သောပုဂ္ဂိုလ်တို့သည် ยถามตาเตจะกงตะเกตุอัปปมัฏฐะมะมิเลยอตปุคคโลติณมียันติมะเตหน่ายญะลีโกอธิเบกะตูดุโลโลเนะมะตูสุโลดากะมิณีเดปุคคโลติเตดุโลမျိုးมะมิเดลูริหามะเตหน่ายมูติดาลีโกอุเซงกะเอมะตันจ่ายดาเปะเนาะดะกะอิตุมะอิเมียมิณีเดลูริเยเตจิ้นမျိုး မမေ့သောပုဂ္ဂိုလ်တွေဟာမသေးနိုင်ဘူးဆိုလိုတာကမမေ့တဲ့ပုဂ္ဂိုလ်နဲ့မေ့တဲ့ပုဂ္ဂိုလ်ဟာသေဆုံးခြင်းမျိုးဘယ်နည်းနဲ့မှမတူနိုင်ဘူးလို့ပြောတာမေ့တဲ့လူရဲ့သေခြင်းမျိုးတယ်မမေ့တဲ့လူရဲ့သေခြင်းမျိုးရဲ့တူနိုင်မှာမလားမတူနိုင်ဘူးကုသိုလ်ကောင်းမှုတွေကိုမေ့ပြီးတော့တဘာဝတရားတွေကိုမေ့ပြီးတော့ဘဝမှာပေါ့ပေါ့တန်တန်ပဲအသက်ရှင်ယုံမြပဲနေနေကြတဲ့ပုဂ္
chao chao lan lan nyu nyu nghe nghe nè nong da ri nè tê yam ma no ngam đi kê nung ma kong da ri mya ji lu khuyên si ba lê kê nè nhìn nhẹ đẹp lu bùa ji ya kê ba lê kê nè kong da ri go ho ho ha ngà ba ma ma lu khe ya bu a khu đo ngà tê ya rô mê lu nong da ri nè bu bu lòng lòng tê ya ya la mê ni đẹ bô gô gà lê mê mê đẹ bô gô gà đâu ấy lu ma ho hu ấy lu nong da mi tu ma mê si bu ngà lu tên lu thai da go con ngon gì ngà lúc khi ya bị đi lu vẫn nhớ vẫn đã chỉ chỉ lên lên ý ý chân chân xem miên miên tự ya đi con ngon mồm mồm tự ya rồi con ngon mồm mồm bảo vệ của cha mẹ hiểu vậy là cháu cháu lần lần nhu nhu nghe nghe nấu nari nè bù bù lòng lòng tự ya để bố cụ đi cha rồi bù bù lòng lòng bảo vệ của cha toàn mà đã cho mi để bố cụ nè mà mi để bố cụ vậy tự chiếm yêu hà chỉ chỉ mà qua cha bù là qua cha đi đã lý của uzi nuga sinh ra gì chứ na, nó để cái gì mà im nhá, mà mi mi lấy ở trên mà biểu ya mi, xưa đây sáu lần này bắt đầu biểu, thì chắc cái lý của lili này nó sinh ra gì chứ na, mi để bố cụ đi ha, nấu đa đi này, tây ya đất đi, mà mi để bố cụ đi ha, ý ý chán chán, nấu đa kiến sinh soạn phiền, tây ya mi, mà qua cha bù la, qua cha đi, đã cháu để cái mà bông từ đâu không đâu, nhớ soạn phiền, nhớ tao na đâu, nhớ chi này tùy đâu. Cô gái lấy lụp xịt đâu, ở đây nhà lấy xịt đâu, cha má gì lấy cao đâu, ở đây lấy xịn tan đi đâu, tay cao này khuyên gì đi, sâu này để khai đam mà, chú em nhà cao này của phan đi bê này này, cô đồ cao mu này của thi đi mi mi biểu lại mi bộ mà lù bù là lù đi, khuyên gì xô ra, già đâu mà đông cha bộ lù ra bỏ bia, hậu là
송송도아비소로마동차진마래소로피마라아피부다자우진도사우도테마바푸레아쿠엔이소비로레바부시아지디아과요투드쿠투타라아우치마아쿠엔이로나메떼타레면나보마세빈니가포운타레너삐로에리아쿠엔이로아미떼타레요투마아당만드송레떼타레레아라라지레루레가아데이베마빠오부ယုတ်ထုနာမည်ကအခွင့်အရေးမျက်နာပေါ်မှာဆပင်တွေကအကုန်အုပ်ထားတယ်ဘေးမှာလည်းပဲအတောင်မှာတစုံကလည်းပေါင့်နေတယ်ဒါပါလေအဲ့ဒီတော့ဘဘူးဆရာကပြန်ပြီးတော့ရှင်းပြတယ်တဲ့အခွင့်အရေးဆိုတာလူသားမန်တွေမမြင်နိုင်ဘူးတဲ့ဒါကြောင့်မို့လို့မျက်လုံးပေါ်မှာဘာတွေအုပ်ထားတာလဲဆပင်တွေအုပ်ထားတာပြီးတော့အခွင့်အရေးရဲ့သဘောတရားဟာရုပ်ချီးပြန်တန်းထွက်သွားနိုင်တဲ့အတောင်မှာတစုံလည်းရှိတယ်တဲ့သဘောပေါက်ရလားအခုဒကာသမားတို့ဦးဇင်းတို့လူဘဝမှာတချို့ငယ်ငယ်ရွယ်ရွယ်နဲ့လူဘဝတွေကနေထွက်ခွာသွားတဲ့ပုံကိုယ်တွေမရှိဘူးလားရှိတယ်။နော်ရုပ်ချီးထွက်သွားတာနော်အခွင့်အရေးကဟုတ်လား။အေးတချို့ဒီအခွင့်အရေးကြီးရနေတာကိုလူအများစုဟာအခွင့်အရေးရနေပါတယ်လို့သိနိုင်မြင်နိုင်တဲ့သဘောရှိသလားမရှိဘူး။ဒီတိုင်းပဲပေါ့ပေါ့ယော်ယော်နေနေကြတာ။ဒါကြောင့်လူဘဝဆိုတာသိတော်မူမြင်တော်မူကြတဲ့သူတော်ကောင်းကြီးတွေကသိပ်ပြီးတော့တံပိုးကြီးရဲ့မိမိတို့အလုတ်လုတ်မယ်ဆိုရင်အင်မတန်လှုပ်ရှင်ရကောင်းတဲ့ဘဝပရိသတ်ကြီးလို့ဒီလိုပြောခဲ့ကြတာကြိုက်တာကိုရယူပိုင်ခွင့်ရှိတယ်အဲ့ဒါလောက်အခွင့်အရေးကောင်းနေတာကိုဘာမဟုတ်တဲ့အလုတ်တွေကိုလှုပ်ရင်းနဲ့မိမိရော့ရော့နေကြမယ်ဆိုလို့ရှိရင်တစ်ချိန်မှာနောင်တတွေနဲ့အဆုံးသတ်ရလိမ့်မယ်ဟုတ်လားဒကာကြီးတို့မိုင်းများဒါကြောင့်နောက်တစ်ချိန်မှာနောင်တတွေနဲ့မပူလောင်ရလေအောင်အခွင့်အရေးရနေတဲ့အခိုက်အတန့်မှာမမိမလျော့မပေါ့မဆတ်ကောင်းတဲ့အလုပ်တွေကောင်းတဲ့အပြောတွေကောင်းတဲ့အတွေးတွေနဲ့ကိုယ့်ဘဝကိုပျော်မွေ့နိုင်ဖို့မကြိုးစားတဲ့မူလားကြိုးစားတဲ့နေဒါကြောင့်ဖရာအစူစူပိဋကတ်သုံးပုံလုံးအကျုံးဝင်ပါတယ်လို့ချီးကျူးခဲ့ရတဲ့ဒီစကားတခွန်းအပမဒါရသော်ဘုရားပရိနိဗ္ဗာန်စံဃာနိမလည်းဒါပဲမိန့်ကြားသွားတာပဲမဟုတ်လားဟင်ဝေယဓမ္မသင်္ခါရသင်္ခါရတရားတွေဆိုတာပျက်စီးသွားတာမပျက်စီးသေးခင်မှာထောက်ရတီရအားကိုးရအစ်စ်အမှန်ရအောင်ခိုင်မာတဲ့တတိတရားနဲ့ကြိုးစားရစ်ကြလို့ဒီလိုမှမသွားဘူးလားမှသွားတယ်ဒါကြောင့်အကောင်းဆုံးတရားသည်ဘာလဲလို့မေးရင်အပမာဒပဲနော်ရသော်ဘုရားတန်ရုပ်ပါဠိတော်မှာလည်းဟောထားတာရှိပါတယ်ပန်းနေတဲ့မှာအကောင်းဆုံးပန်းသည်မြက်လေးပန်းပဲနော်ကုန်းတော်ဝါရရဲ့ခြေရာထဲမှာအကြီးကျယ်ဆုံးသောခြေရာသည်ရှင်ခြေရာပဲဟုတ်ရဲ့လားအေးကောင်းငင်မှာသွားနေတဲ့နခတာယာခြေတကာထဲမှာလည်းပဲအကြီးကျယ်ဆုံးသည်လမင်းပဲဟုတ်လားအေးအလင်းရောင်နေထဲမှာလည်းပဲအကြီးကျယ်ဆုံးဟာနေမင်းပဲနော်အေးပြီးတော့ဒီခြေနှစ်ချောင်းခြေလေးချောင်းခြေများစွာခြေမရှိတတဝါတွေထဲမှာအမွန်မြတ်ဆုံးသောတတဝါသည်မြတ်စွာဘုရားပဲအဲ့ဒါလို့သူတော်ကောင်းတရားတွေများစွာရှိတဲ့အ낵မှာအကြီးကျယ်ဆုံးအမွန်မြတ်ဆုံးသောသူတော်ကောင်းတရားသည်အပမဒပဲဟုတ်ရဲ့လားတကယ်ကြီးမိုင်းများဒါကြောင့်မြတ်စွာဘုရားကအပမဒဆိုတဲ့ကုသိုလ်တရားတွေတဘာဝတရားတွေကိုမမေ့တဲ့တတိတရားနဲ့ပျော်နိုင်အောင်ကြိုးစားကြရမယ်ဒါသည်ပြစ္ဆုတ်ပံတန်တရာနှစ်ဖြာသောကောင်းကျိုးကိုပြီးစေတဲ့တရားပါဟုတ်ရလားဒါကြောင့်ဦးဇင်းတို့နံပါတ်1စကားခွန်လေးကိုအဆုံးသတ်ကြရအောင်နော်အပမဒမမေ့မလျော့ခြင်းမှပျော်မွေ့နိုင်ကြပါစေဟုတ်ရလားအေးနောက်ဦးဇင်းတို့ဒုတိယစကားခွန်သွားကြရအောင်သာစိတံမိမိရဲ့စိတ်ကိုအနုရကထာအစဉ်အမြဲစောင့်ရှောက်ကုန်ရ၏မိမိရဲ့စိတ်ကိုအစဉ်အမြဲပါလို့ရမယ်။စောင့်ရှောက်ရမယ်။ထိမ့်သိမ့်ရမယ်။စောင့်စည်းရမယ်။နားလေလွယ်အောင်ပြောရရင်တော့စိတ်အလိုကိုမလိုက်ရဘူး။စိတ်အလိုလိုက်ပြီးတော့ပြောချင်တိုင်းပြောလိုက်မယ်၊လှုပ်ချင်တိုင်းလှုပ်လိုက်မယ်ဆိုရင်ကတော့ဒီဘဝလည်းပဲစင်စင်ရရဲ့ဒုက္ခပေါင်းများစွာကိုရင်ဆိုင်ရလိမ့်မယ်။တန်တရာမှာလည်းပဲအပေလေးပါးတည်းဟူသောဆင်းရဲလှတဲ့ဘဝတွေနဲ့နေကုန်ချုံရတတ်တယ်ဟုတ်လားခုဦးဇင်းတို့လူလောကကြီးအပေါ်ယံလေးပဲကြည့်ကြည့်ပါဦးဒီအဆုံးမလေးကအင်မတန်အရေးပါတဲ့အဓိကတော့ကြက်ကြတဲ့အဆုံးမတစ်ခုလို့
ที่ดูดียาสกากงกุเลอุจินุสปอจ่าเลยสิกุสังโฆยามะเทิงเทิงยามะลูมะลันยาบุโชเดสกากะลีโลกะจีมาฉันตานิจาเดลูดิชิเดเซนเยนิจาเดลูดิชิเดปิสิยุสาตะคูเดโกยีเวเปียวดามะหุบาบุหุล่ะอะซาซายายาออตันจาเนเดลูชิเดอะซาซายายาอะแทตันจาเนเดลูดิเลไม่ชิวูล่ะชิเอน่ะบ้าจองเอตะลูผิดตาเลโซโลชิยစိတ်ကိုထိမ့်သိမ့်နိုင်ခြင်းရှိမရှိဆိုတာပေါ်မှာမူတည်ပြီးတော့အဲ့ဒါလိုဖြစ်သွားတာနော်စိတ်ကိုထိမ့်သိမ့်နိုင်တယ်စောင့်ရှောက်နိုင်တယ်စိတ်အလိုမလိုက်ဘူးလုံတဲ့လုံထိုက်တာကိုစိတ်မပါလဲလုံမယ်စိတ်ပါလဲလုံမယ်ဒီလိုမျိုးစိတ်ကိုနိုင်ရတဲ့ပုဂ္ဂိုလ်တွေစိတ်ကိုကိုယ့်ရဲ့ကျွံလို့သဘောထားပြီးတော့ကိုယ်ကစိတ်ရဲ့သခင်နေရာမှာယူပြီးတော့စိတ်ကိုကိုယ်လိုလိုစေစားနိုင်တဲ့ပုဂ္ဂိုလ်တွေဟာအစသာရာရာအရှင်တန်းမြင့်ကြတာပဲဟုတ်လားအဲ့လိုမျိုးကိုကစိတ်ရဲ့သခင်မဖြစ်ဘဲနဲ့ကိုကစိတ်ရဲ့ကြည်ကျွန်ကြီးဖြစ်ပြီးတော့စိတ်ခိုင်းနိုင်လို့စိတ်အလိုလိုက်ပြီးတော့စိတ်ရဲ့အလိုဆန္ဒကိုပဲအမြဲတမ်းကိုကဆောင်ကျင်းပေးနေမယ်ဆိုရင်အဲ့ဒါအစသာရာရာအောက်တန်းကြမှာပဲမိသက်တို့လက်ခံရလားဟင်စိတ်အလိုလိုက်တဲ့ပုဂ္ဂိုလ်တွေအစသာရာရာအောက်တန်းကြမှာဒါကြောင့်မြတ်စွာဘုရားကဟောပါတယ်စေတံဘိကဝေတန္တံဂုတ်တံရခိတံတန်ဝုတံမဟာတောအဋ္ဌာယသံဝတ္တံတိစိတ်ကိုထိမ့်သိမ့်နိုင်ကြတဲ့ပုဂ္ဂိုလ်တွေစိတ်ကိုစောင့်ရှောက်နိုင်ကြတဲ့ပုဂ္ဂိုလ်တွေဟာကြီးကျယ်တဲ့အကျိုးရှိတာတွေကိုရမယ်တဲ့ဟုတ်လားစိတ်ကိုမစောင့်ရှောက်နိုင်တဲ့ပုဂ္ဂိုလ်တွေမထိမ့်သိမ့်နိုင်တဲ့ပုဂ္ဂိုလ်တွေကတော့ဒီဘဝနောက်ဘဝကြီးကျယ်တဲ့အကျိုးမဲ့တွေကိုပဲရမယ်တဲ့ဟုတ်ရလားဒါကြောင့်ပညာရှိကြီးတွေကအပေလေးပါးစိတ်ကြောင်းသွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲပွားမည်စိတ်ကိုထိန်အင်းငိမ့်နိဗ္ဗာန်ပြီဘိသဘောင်သူတော်ကောင်းတို့တချို့ဘာသာရေးနဲ့ပတ်သက်ပြီးတော့ဘုသူတ္တကြီးကြတဲ့ပုဂ္ဂိုလ်တွေဒီလင်္ကာလေးရာကောင်းရပါလိမ့်မယ်ပြန်ပြီးတော့နားထောင်ကြည့်မယ်အပေလေးပါးစိတ်ကြောင်းသွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲပွားမည်စိတ်ကိုထိန်အင်းငိမ့်နိဗ္ဗာန်ပြီအင်မတန်ကောင်းတဲ့အဆုံးအမကလေးဗျာနော်အပေလေးပါးမှာရောက်နေတဲ့တတ္တဝါတွေဘာကြောင့်ရောက်တယ်စိတ်ကြောင့်ရောက်တာစိတ်ကိုမထိန်နိုင်မင်းနဲ့ကာယကံမှုဝစီကံမှုတွေမှားကြရောအဲ့ဒီဒုစရိုက်တရားတွေကပဲအပေပုံကိုရောက်အောင်ပို့လိုက်တာမဟုတ်လားအေးဒါကိုရည်ရွယ်ပြီးတော့အပေလေးပါးစိတ်ကြောင့်သွားသည်ဟုတ်လားနိဗ္ဗာန်ရောက်မှုစိတ်ကပြုသည်နိဗ္ဗာန်ရောက်အောင်ကြိုးစားအားထုတ်နိုင်ကြတဲ့သူတော်ကောင်းဒီဒီအာယုံမှာမင်းဒီစိတ်ကိုမပျော်နဲ့ဒီလိုလေးနေလို့သူတို့ရဲ့စိတ်ကိုသူတို့ပိုင်ပိုင်နိုင်နိုင်ကြိုးကင်ချဲလဲနိုင်လို့နိဗ္ဗာန်ကိုရောက်ကြတာမဟုတ်လားဟုတ်ရလားအေးဒါအကျိုးရှိတယ်လှုပ်ခြင်းသည်ဖြစ်စီမလှုပ်ခြင်းသည်ဖြစ်စီလှုပ်ဟဲ့လို့သူတို့စိတ်ကိုသူတို့မတိုက်တွန်းနိုင်ဘူးလားတိုက်တွန်းနိုင်တယ်ဒါအကျိုးမဲ့တယ်မင်းဘလောက်ပဲလှုပ်ချင်လှုပ်ချင်ဒါကိုမင်းမလှုပ်နဲ့လို့သူတို့ရဲ့စိတ်ကိုသူတို့ဘာလှုပ်လဲနိုင်နေဟုတ်လားအဲ့ဒါလို့မကောင်းတာတွေကိုရှောင်ကောင်းတာတွေကိုရှောင်နိုင်မှာများပါရမီတွေပြည့်လာပြီဆိုတော့နိဗ္ဗာန်ပါဖြစ်တယ်မျက်မှောက်ပြုရအပေလေးပါစိတ်ကြောင်းသွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလှုပ်ထားဆင်းရဲပွားမည်အင်မတန်မှန်တာပဲနော်ဘုရားစီဝါတွေဆွဲလို့ဒုက္ခရောက်ကြတာတွေအင်းအောင်ရေးဖောက်ပြန်လို့ဒုက္ခရောက်ကြတာတွေသူ့အဆင့်သူ့လေပဲသူ့အဆင့်အတန်းအဆင့်အတန်းတိုင်းမှာဒုက္ခပင်လေဝေးနေကြတဲ့လူသားတွေဟာဘာအလိုလိုက်လို့ဒုက္ခရောက်တာလဲစိတ်အလိုလိုက်လို့ဒုက္ခရောက်တာနော်ဒါကြောင့်စိတ်ကိုလှုပ်ထားဆင်းရဲပွားမည်စိတ်ကိုထိမ့်အငြိမ့်နိဗ္ဗာန်ပြီလို့အင်မတန်ချုပ်မိငုံမိတဲ့အဓိပ္ပာယ်တွေပါဝင်အောင်ဒီလင်္ကာလေးနဲ့ဆက်ဆိုထားတာဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့စိတ်ကိုအစင်အမြဲပါလို့ရမယ်ဆောင်ရှောက်ရမယ်ထိန်သိမ်းရမယ်စိတ်ခိုင်းတဲ့အတိုင်းအရာရာကိုမလုံမိဘူးလိုပါတယ်ဟုတ်ရလားအေးစိတ်ခိုင်းနိုင်တာလုံမယ်ဆိုလို့ရှိရင်တော့ဒုက္ခလှလှတွေးဖို့မလိုဘူးလားအေးဒုက္ခလှလှတွေးမှာပဲဒါကြောင့်မြတ်စွာဘုရားကသာစေတံမိမိရဲ့စိတ်ကိုအနုရကတံအစဉ်စောင့်ရှောက်ကုန်ရာ၏အမြဲစောင့်ရှောက်ရမည်လို့အမြဲဆိုတဲ့စကားလေးပါတယ်။ဘာပြုလို့လဲ။စိတ်က
အမြဲတမ်းအန္တရာယ်တင့်နိုင်နေဆိုတဲ့အဓိပ္ပာယ်ဆိုလိုတာကတခဏလောက်တောင်မဆောင်ရှောက်လို့မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်အချိန်မရွေးမတင့်တော်တာတွေကိုပြောနိုင်တယ်မတင့်တော်တာတွေကိုလုံနိုင်တယ်အမြဲတမ်းအန္တရာယ်တင့်နိုင်တဲ့အနေအထားမှာရှိနေတယ်လို့ဆိုလိုတာဒါကြောင့်ဒီစိတ်ကိုဘာလို့ရမလဲအမြဲတမ်းဆောင်ရှောက်ရမယ်စိတ်ကိုမဆောင်ရှောက်ဖဲနဲ့ပြစ်ထားရမယ့်အချိန်တစ်ချိန်မှမရ
်မွေးအနေနဲ့တင့်နိုင်တယ်။ဦးဇင်ကနည်းနည်းသဘောပေါက်အောင်ကြိုးစားပြီးတော့ပြောကြည့်တာနော်။ဆိုလိုတာကဟိုအချိန်မရွေးအနေနဲ့တင့်နိုင်တယ်။ဒါကြောင့်အချိန်မရွေးစောင့်ရှောက်ရမယ်။ဘယ်အချိန်လေးကတော့အနေနဲ့မရှိပါဘူး။ဘယ်အချိန်လေးကတော့လက်လွတ်လို့ရတယ်ဆိုတာမျိုးစိတ်မှမရှိဘူး။ဒါကိုဆိုလိုတာ။ဟုတ်ရလား။အေးဒါကြောင့်မို့လို့ချမ်းသာခြင်းကြတဲ့ကြီးပွားခြင်းကြတဲ့ပုဂ္ဂိုလ်တွေဘာလို့ရမလဲ။စိတ်ကိုစောင့်ရှောက်ရမယ်စိတ်ကိုမစောင့်ရှောက်လို့ရှိရင်ဦးဇင်တို့ကျန်ကန်နေတဲ့မှာအိမ်ကိုကောင်းကောင်းမမိုးဘူးဆိုလို့ရှိရင်တဲ့အဲ့ဒီအိမ်ရဲ့အချင်းရနေတွေအကာတွေအခင်းတွေဟာအကုန်လုံးမိုးရီတွေဆွဆွပြီးတော့ပုတ်ဆွေးပြီးတော့ဒီအိမ်ကြီးဟာပြိုလဲပြီးတော့ပျက်စီးသွားတယ်ဒီခန္ဓာကိုယ်ဟာအိမ်ကြီးတစ်လုံးနဲ့အင်မတန်တူတယ်တဲ့ခန္ဓာကိုယ်မှာစိတ်ဟာအမိုးပဲခန္ဓာကိုယ်မှာစိတ်ဟာအမိုးပဲဒီစိတ်ကိုကောင်းကောင်းလုံခြုံအောင်မဆောင်ရှောက်ဘူးမမိုးဘူးမကာကွယ်ဘူးဆိုလို့ရှိရင်ကြံတဲ့ကာယကံတွေဝစီကံတွေအကုန်လုံးဟာအလိုဆန္ဒတွေမကျင့်တတ်မှုတွေကိလေသာမိုးရီတွေဆွတ်ဆွတ်ပြီးတော့ဒုစရိုက်တရားတွေနဲ့ပုတ်ဆွေးပြီးတော့အပေလေးပါးကျရောက်ပြီးတော့ခန္ဓာအိမ်ကြီးပျက်စီးသွားမယ်သိကောင်းတဲ့ဥပမာတော့ဒကာကြီးမိုင်းများခန္ဓာအိမ်မှာစိတ်အမိုးရှိပါတယ်ကောင်းကောင်းမမိုးရင်ကာယကံဝစီကံမနောကံကံသုံးပါးသည်ဒုစရိုက်တရားတွေနဲ့ပျက်စီးမှာပါကံသုံးပါးပျက်စီးပြီဆိုလို့ရှိရင်ကောင်းကောင်းမွန်မွန်တည်ဖို့ဆိုတာမဖြစ်နိုင်ဘူးကောင်းကောင်းမွန်မွန်မတည်ရလို့ရှိရင်ကောင်းကောင်းမွန်မွန်ဘဝတွေကိုမရောက်ရနိုင်ဘူးအဲ့ဒီအတိဘယ်နဲ့ဦးဇင်းတို့အနာတပင်တထေးကြီးကိုမြတ်စွာဘုရားဟောထားပါလေစိတ်ကိုကောင်းကောင်းမိုးပါဘေးတိုက်ဘာကိုကောင်းကောင်းမိုးရမလဲစိတ်ကိုကောင်းကောင်းမိုးရမယ်စိတ်ကိုကောင်းကောင်းမမိုးလို့ရှိရင်ဗဇက်ကလည်းပြောချင်ရင်ပြောမှာပဲလက်ကလည်းလှုပ်ချင်ရင်လှုပ်မှာပဲပြောချင်ရင်ပြောလှုပ်ချင်ရင်လှုပ်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီအပြောအလုပ်တွေကိုကိုကိုယ်တိုင်ပဲတာဝန်ယူရမှာပဲဟုတ်ရလားဒါကြောင့်တည်ငတ်တစ်ခဏအထူးသဖြင့်ဒေါသစိတ်ကလေးကိုအလိုမလိုက်မိဖို့အင်မတန်အရေးကြီးတယ်စိတ်တိုင်းစိတ်တိုင်းကိုတော့ထိမ့်သိမ်းရမှာပါသို့တော့အရေးကြီးတာကဘာလဲဆိုတော့ရှုကနေဟုံးကနေတက်လာတဲ့ဗာလဲဒီဒေါသအဲ့ဒီဒေါသကိုဗာလို့ရမယ်ထိမ့်သိမ့်နိုင်ရမယ်ဆောင်းရှောင်းနိုင်ရဦးဇင်းတို့1962ခုနှစ်ကပသိင်းကြီးမြို့နယ်တဟတော်ဆိုတဲ့ရွာတရွာရှိတယ်တကကြီးတယောက်မှာသမီးလေးနှစ်ယောက်ရှိတယ်အမကြီးကမတ်ကြီးတဲ့အငယ်မလေးက12နှစ်သမီးရှိသေးတယ်မတ်ကြီးတဲ့မဟာရှိစတော်ဘုရားကြီးဟောခဲ့တာတရားထဲမှာဦးဇင်းတို့တွေ့ရတယ်တရင်ကတခဏဖြစ်ပေါ်လာတဲ့ဒီစိတ်ကိုမနိုင်လိုက်လို့တဘဝလုံးစိတ်ဆင်းရဲသွားရတာလေတံဝေကလည်းရစရာကောင်းလို့တတိလည်းထားစရာကောင်းလို့ပြောပြချင်တာဟုတ်လားတနေ့တော့သူတို့ရွာရဲ့ရွာဦးเจ้าမှာအငိမ်ပွင့်ရှိအဲ့ဒါနဲ့ညီမနှစ်ယောက်ဆေးလေးလေးရင်းနဲ့အမဖြစ်တဲ့လူကဟေးဒီဆေးလေးလေးလိတ်ပြီးရင်တို့ညီမနှစ်ယောက်ရွာဦးเจ้าသွားပြီးတော့ပွဲသွားကြည့်ရအောင်ညီမဖြစ်တဲ့လူကဘာစီကူးပေါက်တယ်မသိဘူးမကြည့်ကျင်ဘူးတဲ့ဒီနေ့စောစောအိတ်မယ်အဲ့တော့မဖြစ်တဲ့လူကဖြစ်ပါဘူးနေငါနဲ့လိုက်ခဲ့ပါငါမှာအဖို့မရှိဘူးဆိုတော့မလိုက်ကျင်ဘူးဆိုတော့အမဖြစ်တဲ့လူကကြံကြံထန်ထန်ညီမကိုဆဲအဲ့ဒီမှာညီမဖြစ်တဲ့လူကလည်းအမကိုပြန်ပြီးတော့ဆဲတာအဲ့ဒါလို့ဆဲတော့ကိုယ့်ထက်အကြီးကိုပြန်ပြီးတော့ဆဲရမလားဆိုပြီးတော့တည်ငါဖြစ်ပေါ်လာတဲ့စိတ်ကိုသူမထိန်းနိုင်ဘူးသူဆေးလေးလေးနေတဲ့ဘန်းထဲမှာလည်းပဲကက်ကြီးကအရန်နဲ့ရှိနေတာအဲ့ဒါနဲ့ဟုံးကနေထန့်လာတဲ့ဒီဒေါသအဲ့ဒီဒေါသခိုင်းတာကိုမရှင်းမချင်းလှုပ်လိုက်မိတယ်လက်ထဲမှာရှိတဲ့ကက်ကြီးနဲ့ညီမကိုပြစ်လိုက်တယ်ဘယ်ဘက်ရှင်အုံကိုသွားပြီးတော့စိုက်တယ်ကက်ကြီးကအဲ့ဒီတော့မှသူအကြီးကျယ်လန့်တယ်ဟာညီမလေးဘလို့ဖြစ်လဲမသိဘူးဆိုတော့သွားပြီးတော့ပွေတော့သွေးတန်ရင်ရင်နဲ့သူချစ်လာတဲ့ညီမလေးဟာသူ့လက်ထဲမှာပဲတည်ဆုံးသွားတယ်။ဝချင်းမီးတည်တာ
Di ni malai ko di si lu le si tu ma si ham tu ba. Jauh dia, doa ye lu ko lay biro, pilai mila. Wanai je apa kau mula? Eri madu nguyu biro ni malai elang ko bay biro. Jessica ko tu kurai me tua biro apa kah ne? Tu le me tau seni jojo lau jah le. Tu cide ni malai le tu le cene tiya. Tu ye bawa leja aje ma. Di sekam main le pibola de seiku menai lay dana. Nongda dia hari ini, si macam mana muri ini betul cingkung gaya. Pada ini, nongda dia suraku atau thawa oh, hoya lah. Si ku macam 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 tinggi ini bukuriya, biasa bama ku be, cijer dia dokari ku macam saya be bula, macam saya ini. Taja ujian uga, di dunia sekarang ni ku le tinggi dah be, hula. Si ku macam tinggi ini dokar cijer tu be, si ku tinggi ini no cina be. Dajau, senarai bodoh aku ramai jib jor eh sekali ini, di dunia sekarang ini aku ujian lo, ni kau takcik, bapio terlepas orang. Hari dah naro diu do injen do jigo, bumi biru lapa tuan zizin eh solusi ini, senarai bodoh aku. Hari dah naro diu do injen do jigo, bumi biru lapa tuan zizin eh solusi ini, mimiga seye logo melai pene. Saya kuda le mimi ye logo lahir ya mere, hula mimi ga saya logo melahir he ne, saya kuda le mimi ye logo lahir ya pugu ha, tadana rodi udo inyen loji gu, pumu laba aw, lusang nere tuwa lu, ujenu mahagode inga tuda ma, senarai boda kuram jiga adalu mensi tua la, hula, ku saya gu kuah gu thayne jen diwe le. Tadana gu lapa on, tenia pihon tadana roji si ga on, piuju piu thongya, shobare. Makau mula dekai cumaimya, kau ni no? Dajau dudia sekarang, mimi ya si gu balu ya me, saung saung ya me. Ujenu dudia sekarang sebiro doja ya on. Pengin nyomyau nai tano niju nido kongzero semyau jidi, adana mimi kugu. Doga bagari shunyo no ma udarade iwa to saung lipi takedu. Do me tenu di li. Adana mimi kuku. Doga kilita di hudo nyom yang ma udarata to saung ke denya gongya i. Bagari simyao niha bagari shunyo ni rega ni lumya on yung tuat de lumyu. Tenshidaru lewe. Lusanari machinna muri mundi di mundi muri di hudo. Kirita shunyo ni regani, mimiro ye seiku, mimyam mu jigong teku yao ao, sedeh na ya meire. Dali gato, lene saungli pshetwana po, no ne gaitu maimya. Pagari shunyo ni regani, pagari simyao ni yong tratalu miyo, kirita riu do shunyo ni regani, mimiro ye seiku, swetong na ya meire. Dilu biyora. Ho ya la, kuda gala maru utinu ye seika, Nyata apa yang bema apa yang nyata le, bema ni nyata le, soya. Papa demi orang mati mana soya di tanah roh adai. Macam muka mimi tu ya saya, mami melayu bula, melayu le. No macam mana tiwal le kene, macam muka saya, melayu le, pure le. Macam na pure ya me, macam na lu ya me, macam na tu ya me solusi. Eri ni aga ni seku. Yung ta on lung nang gede. Yung tuan nang gede. Ho la. Dajam yaswa piyaka. Di cheku tabo bau lu. Jibuha jenyare buku. Chanda jenyare buku liha. Yung nyane diyari dema. Mimi ya siku. Mabiyo zibene. Mimi ya mudi gu. Yau on. Tau song nang yame. Swetin nang yame. Dada bu bido. Jeje biyam yang li biyo ya ya. Pulang mure ma. Nini de di siku. Ija mudi gu. Yau on. Kupyong nang yame. Hola, nyinwa mure ma nene de di seiku, piusye mure gu jao on, swetou na ya me. Hoya la, shou tui la re, di loka ji de ma, piu mui ni de seiku, shen le ne tabo de ya re de ma, piu na ya on, jiu za ya me. Shou ga ni a shen, mao ga ni a len, nye ga ni a shen, edalu miu. Shen ye dukha ga ni chana dukha, piu lu miya wu la, jare. Oh, aku tu ini
စိတ်ကနေတယ်ဆိုလို့ရှိရင်ဒါစိတ်ကဘာဖြစ်နေတယ်ခုံမလဲရှင်းရင်းနေတာပဲအဲအကုသို့ကင်းသွန်းအောင်လှုပ်လိုက်တာနဲ့တပြိုင်တည်းစိတ်ကဘာဖြစ်သွားတော့ချမ်းသာသွားတာပဲဒါကြောင့်မိမိရဲ့စိတ်ကိုရှင်းရခြင်းနွန်တဲ့ကနေချမ်းသာခြင်းကြီးကုန်းထက်ကိုရောက်အောင်ဆယ်တင်ဖို့မလိုဘူးလားဘယ်လိုဆယ်တင်ပေးမှလဲကိုကိုကိုဆယ်တင်ရမှာနော်ဒီကကြီးဒီမိုက်မြာအေးအဲ့လိုမျိုးရုံးထွက်နိုင်ဖို့ကြိုးစားရမယ်ဒီနေရာမှာဘေးသက်ပေါင်းသူတော်ကောင်းတို့ဦးဇင်းတို့တို့ရဲ့စိတ်ဟာကိလေသာဆိုတဲ့နွန်ထဲမှာနစ်တယ်ဆိုတဲ့နေရာမှာကိလေသာကဘယ်နှပါးရှိတယ်လို့ကြားဖို့လဲ၁၀ပါးအကျေပွားလိုက်ရင်1500တောင်ရှိတယ်လို့ကြားဖို့တယ်နော်အေးအဲ့ဒီကိလေသာ၁၀ပါးထဲမှာလည်းပဲအဆိုးဝါးဆုံးသောနွန်သည်တက္ကာယဒိဋ္ဌိကိလေသာ၁၀ပါးလုံးကလွတ်မြောက်အောင်ယုံရမှမှန်ပေမယ်လို့ပထမဦးဆုံးနဲ့အရေးကြီးဆုံးယုံခံရမယ်ကိလေသာနွန်သည်ဘာလဲဆိုလို့ရှိရင်တက္ကာယဒိဋ္ဌိမပြုတ်လို့လဲဆိုတော့တက္ကာယဒိဋ္ဌိကလွတ်အောင်လုံနိုင်လို့ရှိရင်ကျန်တဲ့ကိလေသာတွေသည်တေချာပေါက်တစ်ချိန်ချိန်မှာလွတ်ကိုလွတ်မယ်အလွန်ဆုံး9ဘဝပိဋကတို့ရေတရားကနည်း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 တဲ့သဘောရောက်လာပြီနည်းနည်းအာယုံဆိုင်ပြီးတော့နားကြည့်ပါနော်တက္ကာယဒိဋ္ဌိကနေလွတ်အောင်ယုံနိုင်ရင်ကျန်တဲ့ကိလေသာတွေသည်အလွန်ဆုံးဘလောက်လဲခုနှစ်ဘဝပဲတေချာဘောလွတ်မယ်ဒီတက္ကာယဒိဋ္ဌိကမလွတ်သေးသမျှကျန်တဲ့ကိလေသာတွေမလွတ်ဟုတ်လားဘဝနဲ့ရှင်းပြီးတော့ပြောမယ်ဆိုလို့ရှိရင်တက္ကာယဒိဋ္ဌိဒီဟူသောနှုံကလွတ်အောင်မယုံနိုင်ဘူးဆိုလို့ရှိရင်အပေလေးပါးဒီဟူသောဘဝနှုံကလည်းပဲမလွတ်သေးဘူးလို့ပြောရတယ်တက္ကရာဒိဋ္ဌိကလာလွတ်အောင်ယုံနိုင်မယ်ဆိုရင်အပေလေးပါးတည်းဟူသောဘဝနှုံကလွတ်သွားပြီအပေလေးပါးမှလွတ်ယုံမကဘူးနောက်ထပ်ခုနှစ်ဘဝနေပြီလို့ရှိရင်ကျန်တဲ့ဘဝပေါင်းများစွာကလည်းဘာဖြစ်မလဲလွတ်မယ်ဆိုကြစို့ဦးဇင်းတို့ဝိသာခာတို့အနာတပိန်တို့တက္ကရာဒိဋ္ဌိကနေတက္ကရာဒိဋ္ဌိရွှွညွန်ကနေသူတို့လွတ်အောင်ယုံနိုင်တော့ကျန်တဲ့ຢာကတွေဒေါသတွေမာနတွေရှိပင်ရှိညာတော့လေးပဲအပေလေးပါးတည်းဟူသောဘဝနွန်내ကိုနှစ်မသွားဘူးဟုတ်ရလားတက္ကရာဒိဋ္ဌိကိုပယ်တော့အပေလေးပါးကိုမကြဟုတ်လားအကယ်၍တက္ကရာဒိဋ္ဌိသာရှိနေမယ်ဆိုရင်တော့ဒါနကောင်းမှုတွေရှိတော့လေးပဲသီလကောင်းမှုတွေရှိတော့လေးပဲဘာဝနာကောင်းမှုတွေရှိတော့လေးပဲတေဂာနီးမှာအခက်မသင့်လို့ရှိရင်အပေလေးပါးကိုရောက်နိုင်သေးတာပဲဟုတ်ရလားဦးဇင်းတို့မန္လိကာမိဖုရားကြီးအတ္တိတဒါနရှင်ကြီးပဲဗျာတေဂာနီးမှာနှလုံးသွင်းလေးတစ်ချက်မှားလိုက်တာနဲ့အဝိဇ္ဇငရဲကို9ရက်ရောက်သွားတာပိတ္တတို့ကြားဘူးတယ်နော်အဲ့ဒါတက္ကာယဒိဋ္ဌိညုံကမလွတ်သေးတော့အပေလေးပါးညုံကမလွတ်နိုင်ဘူးဟုတ်ရလားအေးဦးဇင်းတို့ပြီးတော့ယဟန်ဘဝကနေပြီးတော့ပိဉ္စရလေးကိုဆွဲလိုက်လို့မိမိသီလကိုတန်တရားဖြစ်ပြီးတော့တည်သွားလို့နဂါမင်းကြီးသွားဖြစ်တာကိုကြားဘူးတယ်မို့လားအဲ့ဒီယဟန်ဆိုရင်သီလအင်မတန်စင်ကြယ်တာပဲသို့တော့တေဂာနီးမှာတစ်ချက်တန်တရားဝင်လိုက်တာနဲ့ဘာဖြစ်သွားတော့အဟိတရိရှံဖြစ်ရတယ်ဒီတော့တက္ကာယဒိဋ္ဌိကလွတ်ရင်အဘယ်ကလွတ်တယ်တက္ကာယဒိဋ္ဌိကမလွတ်ဘူးဆိုလို့ရှိရင်အဘယ်ကမလွတ်ဘူးတက္ကာယဒိဋ္ဌိမရှိဘူးဆိုရင်ကျန်တဲ့လောဘဒေါသတွေကအဘယ်ရောက်အောင်မပို့နိုင်ဘူးဟုတ်လားဒါကြောင့်ကိလေသာနွန်နေမှလည်းပဲအဆိုးဆုံးနဲ့အရေးတကြီးယုံရမဲ့နွန်သည်ဘယ်နွန်လဲလို့မေးရင်တက္ကာယဒိဋ္ဌိတည်းဟူသောနွန်မှာဟုတ်ရလားအေးဒါကြောင့်သာသနာနဲ့တွေ့တဲ့အခါမိမိလည်းလူဖြစ်တဲ့အခါယုံလို့ရတုံးလေးမှတတ်နိုင်သမျှယုံဖို့လိုပါလေဆိုကြပါစို့ယုံလို့ရတုံးလေးဆိုတဲ့စကားလေးအင်မတန်အရေးကြီးတယ်လို့ထင်တယ်နော်ယုံလို့ရတုံးဆိုတဲ့စကားကိုထောက်သောအဖြစ်ယုံလို့မရတဲ့အခြေအနေဆိုတာတွေကိုနားလည်လို့မရဘူးလားဆိုကြပါစို့တိရိစ္ဆာန်တကောင်ဟာသူ့ဘဝကနေသူလွတ်အောင်ယုံနိုင်မှာမလားမယုံနိုင်ဘူးဟုတ်လားဆိုကြပါစို့မိစ္ဆာဒိဋ္ဌိဖြစ်နေတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါလို့အပေတန်တရားတက္ကရာဒိဋ္ဌိဒီဟူသောကိလေသာနှုံကနေငါလွတ်အောင်ယုံညင်တယ်ဆိုလို့ကောအဲ့ဒါလို့လွတ်အောင်ယုံနိုင်တဲ့အခွင့်အရေးရှိလားမရှိဘူးဟုတ်တကားဓမ္မတို့ဦးဇင်းတို့သိတာလည်းရလူလဲဖြစ်တယ်မှန်ကန်တဲ့အယူဝါဒလမ်းစဉ်အောက်မှာလဲရှိတယ်ဘယ်လိုလွတ်အောင်ယုံရမယ်ဆိုတာကိုလဲသိတယ်ဒါကြောင့်မို့လို့လွတ်အောင်ယုံလို့ရဒုံကလေးအခုအချိန်လေးဟာဟုတ်လားဒါကြောင့်
လွတ်အောင်ယုံလို့ရာတုံးကလေးမှာယုံဖို့မလိုဘူးလားလိုတယ်ဘယ်ကနေယုံရမလဲသက္ကာယဒိဋ္ဌိကနေလွတ်အောင်ယုံရမယ်အဲ့တော့ဒီလိုယုံကံကျင်သိပောက်ဖို့ဆိုတဲ့နေရာမှာတွန်းအားဆိုတာရှိဖို့လိုတယ်ဘယ်တည်းပါရှိဖို့လိုလဲတွန်းအားရှိဖို့လိုတယ်ဗျခုဆိုကြပါစို့တရားဓမ္မတို့ဦးဇင်းတို့လူချင်းတူပေမဲ့လို့ကုသိုလ်ကောင်းမှုတွေကိုလှုပ်ကြတဲ့နေရာမှာပုံစံချင်းတူပါရဲ့လားမတူဘူးတချို့ကအများကြီးလှုပ်တယ်တချို့ကနည်းနည်းလှုပ်တယ်တချို့ကတော်တဲ့သွားပြီးတော့အသက်အရိုးကြီးကြီးအကြီးခန့်ခန့်လှုပ်နေတဲ့လူတွေမရှိဘူးလားရှိတယ်ဘာကွာသွားတာလဲတယောက်နဲ့တယောက်ဒီလိုတန်တရားဝုကလွတ်အောင်ယုံကြတဲ့နေရာမှာအတိုင်းအတာမတူတာဟာဘာကွာသွားတာလဲတန်ဝေကားကွာသွားတာပြိတ္တိဘာကွာသွားတာလဲတန်ဝေကားကွာသွားတာထိတ်လန့်မှုပေါ့နော်ထိတ်လန့်မှုကြီးရင်ကြီးသလောက်လွတ်အောင်ယုံကန်တဲ့နေရာမှာအားပါတယ်ထိတ်လန့်မှုမရှိရင်မရှိသလောက်ယုံကန်မှုလုပ်တဲ့နေရာမှာအားမပါဘူးဒါကြောင့်တန်ဝေကားသည်ကုသိုလ်ကောင်းမှုပြုတဲ့နေရာမှာအကြီးကျယ်ဆုံးသောတွန်းအားပဲဘုရုတန်တရားမှာဒုက္ခရောက်လိမ့်မယ်ဟုတ်အဲ့ဒါလို့လေကြောက်လန့်တဲ့သဘောလေးရှိတော့ဒါနသီလတွေကြိုးစားပြီးတော့မပြုဘူးလားပြုတယ်နော်ပိဋကေကြောက်လန့်နေကြောက်တဲ့ကြောက်ထိုက်တာကိုကြောက်တယ်ဆိုတဲ့သဘောတရားဟာလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ချင်းအတွက်အကြီးကျယ်ဆုံးသောတွန်းအားပဲ။စာမွေးဝဲကြမှာကြောက်တဲ့ကလေးဟာစာကျက်မှာပေါ့။ဟင်းတကားကြီးဒီမိုက်မြ။ကျမ်းမာရေးမကောင်းမှကြောက်တဲ့လူဟာကျမ်းမာရေးဂယူးဆိုင်မှာပေါ့။ဟုတ်လား။အဲ့ဒါလိုပဲတန်တရားရေးတွေကိုအရှင်းမြင်းနဲ့နိဗ္ဗာန်ရခြင်းတဲ့စိတ်တွေလည်းအကြီးကျယ်ရှိတယ်။အဲ့ဒါလိုမျိုးတန်တရားဝဆင်းရဲကိုကြောက်တဲ့ပုဂ္ဂိုလ်ဟာကုသိုလ်ကောင်းမှုတွေကိုမလုပ်ပေဘူးလား။လုပ်တယ်။အဲ့တော့ကုသိုလ်ကောင်းမှုလှုပ်တဲ့နေရာမှာကြီးကျယ်ခြင်းမကြီးကျယ်ခြင်းဆိုတာတန်ဝေကဉာဏ်ကြီးကျယ်ခြင်းမကြီးကျယ်ခြင်းပေါ်မှာအခြေခံတယ်။ဆိုလိုတာကလွတ်အောင်ယုံရတဲ့နေရာမှာအားပါခြင်းမပါခြင်းဆိုတာမှာတန်ဝေကတွန်းအားအကြီးအသေးပေါ်မှာမူတည်တယ်လို့ပြောတာ။တန်ဝေကဟာအရေးပါတဲ့နေရာမှာရောက်လာပြန်ပြီနော်တခါကြီးဒီမိုင်းမြတ်။အဲ့တော့အဲ့ဒီတန်ဝေကတွေများများရဖို့အတွက်ဘယ်လိုစဉ်းစားမလဲ။ဦးဇင်းတို့ကြံကံနေတဲ့မှာတန်ဝေကရအောင်စဉ်းစားတဲ့ဤရှိဤရှိတယ်တဲ့ပိဋကတရားရဲ့ဤဂုံပိုင်းကလေးတည်တည်ချာချာလေးနာယူကြည့်ပါနော်တန်ဝေကရအောင်စဉ်းစားတဲ့ဤဘယ်နှဤရှိတယ်ရှင်ဤရှိတယ်တနည်းအားဖြင့်တန်ဝေကဝိထု၈ပါးလို့ကြံကံနေတဲ့မှာအဲ့ဒါလို့ပြောတယ်ဘာတွေကိုစဉ်းစားရမှာလဲဘာတွေကိုစဉ်းစားရင်တန်ဝေကဖြစ်တယ်လဲဆိုရင်နံပါတ်1မွေးဖွာခြင်းအမိဝမ်းကောင်းကနေမှာပေါ့အမိဝမ်းကောင်းအောင်းနေရတာဒီအမိဝမ်းကောင်းကမွေးဖွာလာရတာဒီဇာတိပေါ့နော်နောက်နံပါတ်2အိုမင်းခြင်းနံပါတ်3နာကျင်ခြင်းနံပါတ်4ပျက်စီးသွားခြင်းသိဆုံးခြင်းပေါ့နော်အဲ့ဒါလို့ဇာတိစရာဖြာတိမရဏဒီ4ပါးသည်စဉ်းစားရင်ကုသိုလ်ကောင်းမှုကိုလှုပ်ခြင်းနဲ့တန်ဝေကဆိုတဲ့တွန်းအားတေချာဖို့ဖြစ်ကိုဖြစ်တယ်တဲ့လက်တွေ့ဆန်းလို့ရတယ်နော်ဒကာကြီးဒီမိုင်များ၈ပါးတည်းကဘယ်နှပါးရှိသွားပြီတော့၄ပါးရှိသွားပြီနောက်၄ပါးကဘာလဲဆိုတော့အပေဆင်းရဲကိုစဉ်းစားရမယ်တဲ့ဘာကိုစဉ်းစားရမယ်အေးငရေရိဆံပြိတ္တာအတုတကယ်ရဲ့ဆင်းရဲဒီဆင်းရဲဟာလည်းပဲငါနဲ့ဇေယျမပြတ်သေးဘူးဆက်ဆက်မှုအပြည့်ဝရှိတယ်လို့စဉ်းစားရနောက်နံပါတ်5အဲနံပါတ်6အတိတ်တန်လျာကိုစဉ်းစားရမယ်တဲ့။ငါအတိတ်ကာလတုန်းကဖြတ်တန်းရင်ဆိုင်ခဲ့ရတဲ့ဒုက္ခတွေ။အဲ့ဒါလို့အတိတ်တန်လျာကိုစဉ်းစားရင်လည်းပဲသိကြပေါ့။တန်ဝေကရတယ်။နောက်နံပါတ်9အနာဂတ်တန်လျာ။ငါဘယ်လောက်ကြာအောင်မသိဘူး။တန်လျာထဲမှာ။အဲ့ဒါလို့စဉ်းစားရင်လည်းဘာဖြစ်မလဲ။တန်ဝေကညာဖြစ်မယ်။နောက်နံပါတ်10အာဟာရပရိယေတနနိတတူဝရှားဖွေနေရတာနားခြင်းလို့နားမရအာမရှိအနာမရှိမိမိဘဝရက်တည်ရမိမိမိသားစုရက်တည်ရအတွက်ယုံကံလှုပ်ရှားနေတာကိုစဉ်းစားရင်လည်းပဲအဲ့ဒါပါလေသံဝေကရတယ်ဘယ်နှပါလဲ၈ပါးအဲ့ဒီ၈ပါးကိုစဉ်းစားရင်သေချာပေါက်သံဝေကရမယ်သံဝေကရရင်သေချာပေါက်ကုသိုလ်ကောင်းမှုကိုလှုပ်ဖြစ်တယ်ကုသိုလ်ဆိုတဲ့နေရာမှာဒါနရှိမယ်သီလရှိမယ်ဘာဝနာရှိမယ်ဟုတ်ရဲ့လားအဲ့တော့ဒီ၈ပါးတည်းကပိဋကပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ကဘာပြောခြင်းလဲဆိုတော့
အဘယ်ဆင်းရဲကိုစဉ်းစားကြည့်ပါခုနကတုန်းကတက္ကာယဒိဋ္ဌိနဲ့လည်းလုံးဝဆက်သွယ်နေတယ်အဘယ်ဆင်းရဲဒီအင်မတန်ကြီးကြီးတယ်လို့စဉ်းစားလို့ရှိရင်အော်ငါလည်းပဲအဲ့လိုကြီးကြီးတဲ့ဆင်းရဲနဲ့ဆက်ဆက်နေသေးတယ်လို့စဉ်းစားလို့ရှိရင်တေဇာဘုဒ္ဓဝေခာရမယ်တေဇာဘုဒ္ဓတက္ကာယဒိဋ္ဌိတိဟုသောညုံကနေလွတ်ချင်စိတ်ပေါက်ကိုပေါက်မယ်ဟုတ်လားဒီကကြီးမိုင်းမြားဒါကြောင့်အ
Tuga aji dong ane biro asin dain sen tuala. Ngeyega aji dong ngeye biye telisha. Telisha biye paida paida biye dure kebo. Eri dega ngeye telisha ngu atata. Paida ri ye duka ngu neneli bahududa uten nene pioje. Hula ujenu yaswa piala dega. Piaje ngu dom yaji piapsi biga ta. Yada ju ma dren dauno. Eri geje kau dom ma dren dauno mure. Shema Moglan ye, Shen Lakana ye, Yahana Matimia Jidava. Swang and Jua may so be the down table gun, the big lady by be the Senla. La Yaudo, Shema Moglan Gurumia Jiga, Kong and Lady Uchiene, Tomoga Ascenso, the Donkavan Soda, Kong and Shinida, but no Shiga, Piu Mien Wenga, Hola. Eddie Uchiene, the Chip Pion Lady. Eddie Pionago, Shen Lakana Miene. You know, I see Moglan, then Bajan Pione. Mira. It was Shema Moglan Gurum Yajiga. I see in it. T. Me Gongu, Yeswa Piashi, Yama, Miba. A bio. And then do call me, so be the Sonka, Sompong B. Nyajan Yabi, so do Yeswa Piata, Mau, Sika Yau. Be the Bonson Lene, Jare Yabi, so do ma. Shin Lekana Yahana Gurum Yajiga, Shema Moglangu, Mede. Nashin, Menadunga, Piashi Yama, Meva, Sura, Ku, Mevi. Nashin Bajan Pion Len, Sura. Nam Yene, Lirema, Azuzu Pita, Lirema, Pianida. Eri Azurema, Abama Babu, Azima Babu, Adedi, Kalizari, Uri. Erarigo begani, chiri, sonigani, bido, two swanida. Eri pita gongima pianida. Era najenulo, oh him, munide, eri pita. Eri ore dango, shema moglan, kuromejiga, chalu, mojida. No? Mojido, miele, miele. Pita shema moglan, miele. Shin lekana, miela, miemu, jago, jala, machau. Ah, oze agone, no? Shihana Bogu Yi Mamiyanai Mu no Tuto Shima Mokula Ngaro Dukuwa Bjizu Na Su no Mienle Mienle Chale Chale Dajau Dakaramaru Ushinu Dari Ku Miesi Gili Ku Nagli Ne Mamiyanai No Machanai No Tani Lala Mami Do Ishari Loka Ji Ma Amyaji Shire Ku Tita Ga Titsu Yen Ku Matita Ha Ting Tang Kri Chi Bido Mishinai Mu La Shinai Ne Susu bido mejo mulu luma sulu biola no de gai ma imia. Kushima mogulan gudom yaji miene shen lakana miela. Mamie mu. Erima bajong bionale, du doka yaudago, china lu bionala, maho bao. Era ule miele miela yo. Shima mogulan gudom yajiga, senna reere. Oh, loga jima. Dilo senye nere, tadawa ye lule, shine didago. Dilu yonai lule, shini didaku. The setter duga sabido senare. Nama. Etherlau chije de dokari, yausea a jong, Bahama Mashiro. Dilu yonam yupsia a jongle, Bahama Mashiro. Nasin yelare, nandi a gigani, lum yau bi. Dugu du, duibido, chinalu, wandalu, wam yaulu, pionari. Ho yala. Eri Pyongali Dritadi Amakamula. Kaune no, the Zonda Kugo Sinyego, Sinyego, Twilo Shi, Madi Sinyega Lubi Lalo, Sinade Nevia. Eh? The Gaidu Maido Ujino de Quidi, Nari, Chetti, Wadi, Twini Daveno, Sinza Miela. Madi Dokam Yoga Lubi La. Be they blue she twaddle. Melo Devu. The Gelumian Lukeme Sueno. Oh, Nado Lubo. Wanda Ziyama Kao Mula. Wanda Ziyama Kao Ne. Eri Lu Abjou Miu Li Dada Na Ne Dwi De Kama.
ပြုံးနိုင်သွားဖို့အရေးမကြီးဘူးလားကြီးကြီးတယ်ခုတက္ကသမားတို့ဦးဇင်းတို့တို့တွေအဲ့လိုအပြုံမျိုးအပြုံနိုင်သေးပါဘူးလူဘဝဘယ်လောက်ဖဲအရှင်ပြေပါတယ်ပြောပြောဘယ်လောက်ဖဲကြီးကြီးခန္ဓာပြီးတော့ကောင်းကောင်းမွန်မွန်နေရပါတယ်ပဲပြောပြောအခိုက်အတန့်များပါဟင်တက္ကသမိုင်းများအချိန်မရွေးစိုးရင်ဇာတွေနဲ့တွေ့ဇာအကြောင်းမရှိဘူးလားရှိတယ်အဲ့ဒါလို့ရှင်မမောက္ကလံကိုတော်မြတ်ကြီးကငါတော့ဒီဒုက္ခတွေကလွတ်ပြီလို့ငါတွေးမိလို့ပြုံးတာဆိုတော့မြတ်စွာဘုရားကထောက်ခံနေဗျာဟုတ်တယ်တဲ့ငါဗောဓိပင်နဲ့ရွှေပလင်ခြေရင်းမှာဖယားဖြစ်ကလေးကငါတတ္တလောကကြီးကိုကြည့်တော့အဲ့ဒီပြိတ္တာအဲ့ဒီတတ္တဝါကိုငါမြင်နေတဲ့ဒါပေမဲ့ငါဘက်ကသက်တည်မရှိလို့ငါပစုကိုမှမပြောခဲ့ဘူးတဲ့ဟောဒီစကားလေးကလည်းမှတ်သားစရာနော်ယေရှုဘုရားရဲ့စကားတော်ကိုထောက်ခံမဲ့လူမရှိလို့ဗါတဲ့တုံးပြောခဲ့ဘူးတဲ့အခုငါရဲ့တပည့်တာဝကတွေဟာဉာဏ်အမြင်နဲ့ပြည့်စုံပြီးတော့နေကြပါပြီစွာနော်ယေရှုဘုရားချီးကျူးတယ်နော်အေးအဲ့ဒီတတ္တဝါဒီဟောဒီသာဝတိမြို့မှာပဲဟောဒီရာဇဂျိုမြို့မှာပဲသာသက်သမားတယောက်ဖြစ်ခဲ့တယ်တဲ့သာသက်ပြီးတော့သူ့မိသားစုကိုပြုစုခဲ့ရတယ်လှုပ်ကြွေးခဲ့ရတယ်အဲ့ဒီကအဲ့ဒီစေတနာတွေကြောင့်ဒီဘဝကိုရောက်ရတာဆိုပြီးတော့မြတ်စွာဘုရားကအတိတ်ကြောင်းလေးကိုနည်းနည်းပြောပြတာပေါ့အဲ့ဒါဦးဇင်းတို့တန်ယုတ်ပါဠိတော်မှာလက္ခဏတန်ယုတ်ဆိုပြီးတော့ပြိတ္တာတွေအကြောင်းကိုအများကြီးပြောထားတာဗျသိလားအဲ့ဒီတည်းမှာဦးဇင်းတို့လေ့လာကြည့်တော့နဂရောပြိတ္တာဆိုတာတော့ကျန်ကျန်ဖန်ဖန်တွေ့ရတယ်နော်ဘာဖြစ်လို့နဂရောကပြိတ္တာဖြစ်လဲဆိုတော့မှားယွင်းတဲ့အယူအဆတွေကိုလူလောကတည်းရောက်အောင်ဖြန့်လို့တဲ့အဲ့ဒါပြိတ္တာဖြစ်ရတာနော်အဲ့ဒီမှာယဟန်ပြိတ္တာတွေရှိတယ်ယဟန်မပြိတ္တာတွေရှိတယ်ကိုရင်ပြိတ္တာရှိတယ်ကိုရင်မပြိတ္တာတွေရှိတယ်ပြောင်ပြောင်တောက်သောသင်္ကန်းကိုဝတ်ပြီးတော့ပြောင်ပြောင်တောက်သောသပိတ်ကိုပိုက်ပြီးတော့အော်ဟစ်ညင်းညူနေကြတဲ့ပြိတ္တာတွေရှိသေးတယ်လက္ခဏာတန်ရုပ်မှာထိတ်လန့်ပေါ်ရာတွေ့ရတယ်နော်ဒီကိစ္စမိုင်းများအဲ့ဒါလိုမျိုးအဲ့ဒါလိုမျိုးအဘယ်ဆင်းရဲဆိုတာကိုစဉ်းစားမယ်ဆိုရင်မတို့သည်ဒီဆင်းရဲနဲ့ဇေယျမပြတ်သေးဘူးဆိုတာကိုလည်းဆက်စဉ်းစားပြီးတော့ယုံနိုင်ခွင့်ရှိတုံးကလေးယုံလို့ရတုံးကလေးအခွင့်အရေးလေးလက်ဆုပ်လက်ကင်ရှိတုံးကလေးငါတို့လွတ်အောင်ယုံမယ်လို့ဒီစိတ်ကူးကလေးမပေါ်သင့်ဘူးလားပေါ်သင့်တယ်အဲ့ဒါလို့ပေါ်အောင်အဘယ်လေးပါးကိုစဉ်းစားရမယ်ဟုတ်ရဲ့လားအပေလေးပါးကိုစဉ်းစားရင်တန်ဝေကဖြစ်မယ်။တန်ဝေကသည်လွတ်မြောက်ခြင်းအတွက်အကြီးအကျယ်ဆုံးသောတွန်းအားပါ။ဟုတ်ရဲ့လားတခါကြီးမိုင်းများ။အေးအဲ့ဒါလို့တွန်းအားတွေရဲ့အကူအညီကိုရယူပြီးတော့ကိလေသာတရားတွေဟူသောရှွံ့ညွန့်နေတဲ့ကနေမိမိတို့ရဲ့စိတ်ကိုလွတ်မြောက်အောင်မလုပ်ကြရမယ်။ယုံထွက်ရမယ်။အထူးသဖြင့်သက်ကာယဒိဋ္ဌိတွေဟူသောရှွံ့ညွန့်ကနေမိမိတို့ရဲ့စိတ်ကိုဖြူရှင်တဲ့ဘက်ကိုရောက်အောင်ယုံထွက်ရမယ်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိနဲ့သာဥသင်ကပြောနေတာတက္ကရာဒိဋ္ဌိကိုဘာလို့လဲရှင်းမပြရသေးဘူးတက္ကရာဒိဋ္ဌိဆိုတာထင်ရှားရှိနေတဲ့ယုံနံကိုငါလို့ထင်တာအဲ့ဒါတက္ကရာဒိဋ္ဌိဖောက်ပြန်နေတဲ့သဘောအာယုန်တွေကိုသိနေတဲ့သဘောဒီဖောက်ပြန်တဲ့သဘောတွေသိနေတဲ့သဘောတွေတနည်းအားဖြင့်သိစရာနဲ့သိတာဒီဓာတ်သဘောတရားတွေကိုငါလို့လွယ်လွယ်မှားမှားဆွဲလန်းနေတာအဲ့ဒါကိုတက္ကရာဒိဋ္ဌိလို့ခေါ်တယ်။အဲ့ဒီတက္ကရာဒိဋ္ဌိကနေလွတ်အောင်ယုံနိုင်ရင်အပေတန်တရားကလွတ်မယ်။ခုနှစ်ဘဝပြီးရင်31ဘုံဒုက္ခတန်တရားအလုံးကလွတ်မယ်။ဒါကြောင့်မြတ်စွာဘုရားကအဲ့ဒီအကျိုးကိုမျှော်ကိုးပြီးတော့ကိလေသာတွေဟူသောရှွံ့ညုံကနေမိမိတို့ရဲ့စိတ်ကိုမလွတ်ရမယ်။ယုံကံထွက်နိုင်အောင်ယူဆကြရမယ်လို့ဟောတာ။ဟုတ်ရဲ့လား။အေးတတိပဌံတရားတွေပွားမယ်ဝိပဿနာတရားတွေကြိုးစားမယ်ဆိုတာအဲ့ဒါသက္ကာယဒိဋ္ဌိကနေဘာလို့နေတာလဲယုံကံထွက်နေတာအဲ့ဒါလိုမျိုးတရားတွေကိုဆွန်းဆွန်းတမမိမိတို့မိမိတို့ရဲ့တတိတံဝေကတွေနေသေးလို့ပါရမီဓာတ်ခံတွေနေသေးလို့ဉာဏ်တွေနေသေးလို့မလုံနိုင်သေးဘူးဆိုရင်လည်းပဲဒါနာကောင်းမှုတွေပြုတိုင်းသီလတွေစောင့်တည်တိုင်းဘာဝနာတွေပွားများတိုင်းတန်တရားဝတ်ကလွတ်ပြရစေဆိုတဲ့ဆန္ဒနဲ့ကုသိုလ်ကောင်းမှုတွေပြုမယ်ဆိုရင်လေအဲ့ဒါကိလေသာရှင့်ညောင်းကနေယုံနေလို့ပြောလို့ရပါတယ်ပိဋကဒါကတော့ရှော့ဈေးလေးပေါ့ဗျာကုသိုလ်ကောင်းမှုတွေလှုပ်တိုင်းလှုပ်တိုင်း
နိဗ္ဗာန်ကိုရည်ရွယ်တန်တရာဟုတ်ကလွတ်ချင်တဲ့စိတ်နဲ့လုံမယ်ဆိုရင်လည်းပဲကိလေသာတွေဟူသောရှွံ့ညုံသုံးတဲ့တဲ့ဘုံတွေဟူသောရှွံ့ညုံကနေလွတ်အောင်ရုံးနေလို့ပြောလို့မရဘူးလားရတယ်ဒါကြောင့်ပြူတိုင်းပြူတိုင်းသောကုသိုလ်ကောင်းမှုတို့ဖြင့်နိဗ္ဗာန်ကိုထောက်ပံ့ပြုပါစေဆိုလို့ရှိရင်လည်းရုံးကံခြင်းတမျိုးပါပဲတဘောပေါက်တယ်နော်ဒီကိစ္စမှအမြင်အေးဝိပဿနာတရားတွေမဂ်ဂင်
chen su re di diya bhavana alu di go lo me su yin ga do atai the alon bo ho ya la da kai mai mya da chang a de lo myu bhavana diya ri go chu chu sa sa a thu pi do le be yong kan nai nya ba si ku lo kaung mu ri go chu chu sa sa pyu pi do tan diya wo ka lut chin ne san na ri ne u de pi do dana thila bhavana ku lo kaung mu ri pyu pi do le be yong kan nai nya ba si ho ya la အဲ့ဒါလိုမျိုးယုံမယ်ဆိုလို့ရှိရင်ညင်နွမ်းတဲ့နေရာကနေဖြူရှင်တဲ့နေရာကိုရောက်မယ်ပူလောင်တဲ့နေရာကနေအေးချမ်းတဲ့နေရာကိုရောက်မယ်ဆင်းရဲတဲ့နေရာကနေချမ်းသာတဲ့နေရာကိုရောက်မယ်ဟုတ်ရလားဒါကြောင့်သာသနာနဲ့တွေ့တဲ့အခိုက်လူဖြစ်တဲ့အခိုက်မှာယုံလို့ရတုံးလေးမှာမြတ်စွာဘုရားဆုံးမတော်မူခဲ့တဲ့ဒေသနာတော်နဲ့အညီ ပဂရိရှင်ညွန်နေတဲ့ကပဂရိရှင်မြောင်ကြီးယုံထွက်တယ်လို့မျိုးကိလေသာတည်းဟူသောရှင်ညွန်နေတဲ့ကနေမိမိတို့ရဲ့စိတ်ကိုယုံထွက်နိုင်အောင်ဆယ်တင်နိုင်အောင်ကြိုးစားကြရမယ်တဲ့ဟုတ်လားအေးတတိယစကားကုန်းပြည့်တဲ့ပြီးကြစို့နော်တရားဟောတာတဏှာကြီးနဲ့15မိနစ်တိတိရှိပါပြီဟုတ်ရလားပထမစကားကုန်းကဘာတဲ့တို့မမေ့မလျော့မှုမှာ ပြောင်းမွေ့နိုင်အောင်ကြိုးစားရမယ်အပ္ပမဒဟုတ်ရလားဒုတိယစကားကုန်းကဘာတဲ့တို့မိမိရဲ့စိတ်ကိုအစဉ်ဆောင်ရှောက်နိုင်ရမယ်တတိဒုတိယနော်အေးတန်တရားဝရှင်ရေကလွတ်အောင်ယုံနိုင်ရမယ်တဏှာဖြင့်လည်းပဲကိလေသာတည်းဟူသောရွှွညွန်နေတဲ့ကမိမိရဲ့စိတ်ကိုဆွဲထုတ်နိုင်ရမယ်သူလည်းပဲ တတိနဲ့ပညာပါပဲဟုတ်ရလားအေးဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့အပ္ပမာဒတရားမှာမွေလျော်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေမိမိတို့ရဲ့စိတ်ကိုအစဉ်ဆောင်ရှောက်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကိလေသာတည်းဟူသောရှင်ညွန်နေတဲ့ကနေမိမိတို့ရဲ့စိတ်ကိုလွတ်မြောက်အောင်ကြိုးစားယုံကန့်နိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီ
ဒီစကားသုံးခုဆိုတဲ့တရားကိုဆုံးသက်ကြရအောင်နော်ဘဝဒုသဗ္ဗမင်္ဂလရက္ခဏဒုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဝါဝိနသရာဒုက္ခိဘဝဒုတိ ဘဝဒုသဗ္ဗမင်္ဂလရက္ခဏဒုသဗ္ဗဒေဝနာသဗ္ဗဓမ္မာနုဝါဝိနသရာဒုက္ခိဘဝဒုတိတေတုမင်္ဂတရားနာပိသပေါင်းသင်သူတော်ကောင်းတို့သာတာအာလုံးသောတတဝါအနန္တတို့အားသဗ္ဗမင်္ဂလလောကီလောကုတ္တရာကောင်းစုသမျှမင်္ဂလာဝါဝသည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း သာဘာဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောတာမိမိတို့ဤမှာစောင့်ကြနေကြကုန်သောတာမိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနာမြန္တကောင်းတာပေါင်းတို့ကလည်းပဲရက္ခဏတို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသာဘာဒေဝတာသာဘာဗုဒ္ဓ ကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့သုတ္တတဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသာဘာဓမ္မအနုဘဝေနမယ်လီနံမူလေးတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသာဝတံအနုဘဝေနမေကတံလေးရောက်ပလတံလေးရောက်ဆိုသောရှင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာ တိလာကုန်သမားတိကုန်ပညာကုန်တို့နဲ့ပြည့်စုံသောမူရတဲ့သဗုဒ္ဓတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနိယောညပါဘေကမဆိုင်ချိန်ရှိတိုင်းချိန်ရှိတိုင်း
Tukhi ko se nabhya chama chana jen siddha kondi Bhavadu kaunswa madhip siddha mujabhasi tati